Alo, ok, ông ơi mình là bà. Ok bà, ông ơi mình là bà. Chuyên lâu nhé, bác sĩ. Vì khi trình lý là nì bà mà, chứ lại bà đấy. À cú bà nó cho nó đi bà bà screen lý lại share hà bà đấy. Bí đồ thì ạ tàn lý lại cha mình lưu thêm bà đấy. À, thì cái lúc bà nó cho hãy nè, chảy ngủ. À, thì ạ tàn mà cha là bí bí screen share là mà tui ai mình bà nó tới xa lọc bí lưu dạ bà đấy không? Chào bà đây. Ok bà, Chào bà đây. ok bà học chế bà của học ok bà à cho nó rồi thì suy long à nó có engineer đi nè tao mình thấy thằng này thì anh thấy chưa bà đấy rồi ở đi ra rồi cho nó rồi suy long à thì regiery thì authorized distributor partner phía đây rồi cho nó rồi cho nó rồi thì à cho nó phải dùng yang cha này để bọn nó trả regiery product để cho nó ra bị bọn mà cho toàn mình bọn nó lúc cho toàn này cho nó rồi thì tất cả này đi bên nhà liệu này thì sharing lúc bị toàn mà phía đây bọn nó โอเคไอ้เราปฐมอุดมนี่เนี่ยจะโน้บอเนาะทีนี้เทรนนิ่งเลยกูด่าเชิงบิ๊กเรามาจอยยาเลยนี่กูมันมาเดียวสิแล้วเจ๊จุยาเลยเดี๋ยวมาเลยเอาจากกองที่ได้ไหมจะโน้รู้ดีมั้ยอยู่อ่ะเราอินเทอร์เน็ตไลน์เนี่ยเลยตีไปแล้วเซมบีบอเนาะเซมบีเลยจ่ายยานี่ดีโดเลยเชิงบิ๊กด้วยตะเกียวเจ๊จุยาเลยเดี๋ยวมาเลยไอ้เราทีนี้ตัวแบบนี้แม่เจ้าอย่างเราจะโน้รู้บอเนาะคัสเตอร์มาเลยกูเนี่ยบอเนาะต้องสู่ราเยอะราก็บาเลยสู่เราจะโน้รู้ดีลองเรนจ์บอเนาะဒီကျွန်တော်တို့ဒီ CPE ပေါ့ wireless bridge တွေဒါတုံးကျင်နေအရင်တော့ဆိုရင်ကျွန်တော်တို့ကဒီ5 km အထိပဲတုံးလို့ရတယ်ပေါ့နော်ဒါပေမဲ့အခုဆိုတော့ကျွန်တော်တို့ 10 km 15 km စသဖြင့်ပေါ့နော်ဒီထက်ပိုပြီးမှများတဲ့ဒီ long range ကိုသွားလို့ရတဲ့ဒီ device တွေထွက်လာပြီပေါ့နော်အဲ့တော့ဒီကျွန်တော်တို့ဒီ device ကိုမိတ်ဆက်ထားရတော့ကြာခဲ့ပြီပေါ့နော်ဒါပေမဲ့ပစ္စည်းကတော့မရောက်လာသေးဘူးဒါပေမဲ့အခုအချိန်မှာတော့ကျွန်တော်တို့ပစ္စည်းကလည်းလက်ဝယ်ပေါ့နော် in stock ရောက်ရှိလာပြီဖြစ်ပါတယ်အဲ့ဒီအမလို့ကျွန်တော်တို့ဒီ training ကိုလုပ်ရရင်ဖြစ်တယ်တကယ်လို့ new mama ရဲ့ project မှာတုံးဖို့လိုအပ်ခဲ့သည့်ရှိတော့ပေါ့နော်အဲဒီ training တွေကနေပြီးတော့မှကိုကဘယ်လို product တွေသုံးသင့်တယ်ကို project နဲ့ဘယ်လိုမျိုး model ကကိုက်ညီမလဲဆိုတာလေးကိုဒါစဉ်းစားမိပြီဆိုရင်ကျွန်တော်တို့စီမှာဒါပစ္စည်းတွေလည်းဝယ်ယူလို့ရနိုင်ပြီဖြစ်တယ်ပေါ့နော်ဒီ product တွေကို install ရောက်ရှိနေပြီဖြစ်ပါတယ်ဒါလေးကိုလည်း information ပေးချင်တာဖြစ်ပါတယ်အဲ့တော့ကျွန်တော်ပေါ့နော်ကျွန်တော်တို့ရဲ့ဒီအသစ်ထွက်ရှိလာတဲ့ Air Metro Series Wireless Bridge တွေအနေနဲ့ဘယ်လိုထူးခြားကောင်းမွန်တာတွေရှိမလဲပေါ့နော်အားနည်းချက်အားသာချက်တွေဘယ်လိုရှိမလဲပေါ့ဒါလေးတွေကိုဒီနေ့ပြောပြပေးမှာဖြစ်ပါတယ်โอเคအဲ့တော့ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ကဒီအဓိကသူ့ရဲ့ဒီဆောင်းပုတ်ကပေါ့နော်ကျွန်တော်တို့ဒါ stable ဖြစ်ကြမယ်ပေါ့နော်ကျွန်တော်တို့ရဲ့ wireless connection တွေကဒီ stable ဖြစ်ကြမယ် fast ဖြစ်ကြမယ်ပြီးရင်အဓိကတော့ကျွန်တော်တို့ easy to use ဖြစ်ကြမယ်ပေါ့နော်ကျွန်တော်တို့ခက်ခဲတဲ့တက်ဆင်မှုတွေမပါဘဲနဲ့အလွယ်တကူဒီတက်ဆင်ပြီးတော့မှဒီ wireless bridge project ကိုတိဆောက်လို့ရတဲ့ပုံစံဖြစ်ရမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီနေရာလေးကိုတေချာလေးရှင်းပြပေးခြင်းတယ်ပေါ့နော်ကျွန်တော်တို့ဒီ Air Metro Series ပေါ့နော် long distance ဒီ wireless bridge တွေကိုအသုံးပြုမယ်ဆိုရင်ဘယ်လိုမျိုး product တွေရှိလဲဘယ်လိုပစ္စည်းတွေကိုပေါင်းစပ်ပြီးတော့မှအသုံးပြုရမလဲဆိုတာလေးကိုဒီနေရာမှာတေချာရှင်းပြပေးခြင်းပါတယ်အဲ့တော့ကျွန်တော်တို့ Air Metro Series ကဘယ်လိုလာလဲဆိုတော့သူကဒီ base station ပေါ့နော် base station ဆိုတော့ပစ္စည်းလေးကိုဒါဝယ်ရမယ်ပေါ့နော်အဲ့တော့ model လေးက RGM Metro 550G-B လို့ခေါ်ရဲပေါ့နော်အဲ့တော့ဒီ base station လေးကတော့ PowerPoint လေးတစ်ချက်ဟိုမှာဖြစ်လိုက်မယ်ပေါ့နော်ပန်လေးလှလိုက်မယ်အဲ့တော့ပထမဆုံးကျွန်တော်တို့ကဒီ base station လေးတစ်ခုဝယ်ရမှာဖြစ်တယ်အဲ့ဒီ base station ကသူက antenna မပါသေးဘူးပေါ့နော်အဲ့တော့သူ့ရဲ့ဒီ spec နေနေဆိုရင်ဘာတွေရှိမလဲဆိုတော့သူက point to multi point သုံးမယ်ဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ဒီလို CPE ပေါင်းပေါ့နော်ဒီလိုလက်ခံမဲ့ CPE ပေါင်းကသူက32လုံးထိအသုံးပြုလို့ရမှာဖြစ်တယ်အရင်တော့ကကျွန်တော်တို့ထွက်ထားခဲ့တဲ့ဒါ ESD ပေါ့နော် wireless bridge တွေဆိုရင်သူကအများဆုံးဒီ၅လုံးလောက်ထိပဲရရယ်ပေါ့နော် point to multi point ကိုဒါပြောမယ်ဆို3စုံပေါ့နော်3စုံဆိုရင်ကျွန်တော်တို့က master တစ်ခုဆိုလို့ရှိရင်ဒီ slave က၅ခုလောက်ထိပဲဒါအသုံးပြုလို့ရရယ်ပေါ့နော်ဒါအများဆုံးပဲဒါပေမဲ့အခုဒီ air metro မှာဆိုလို့ရှိရင်တော့ကျွန်တော်တို့က32လုံးထိကိုဒီ bridge အနေနဲ့သုံးလို့ရမှာဖြစ်တယ်ပေါ့နော်ပြီးရင်သူ့ရဲ့ဒီ wifi သွားတဲ့ပုံစံကကြတော့သူက 5 GHz နဲ့သွားတယ် frequency ရပါတော့ 2.4 နဲ့မသွားဘူး interference ကို short ချပေးလို့ရအောင်လို့ 5 GHz နဲ့သွားတယ်ပြီးရင်သူ့ရဲ့ရရှိနိုင်တဲ့အများဆုံး throughput speed က 867 Mbps ရရှိမှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့က base station လေးတစ်ခုကိုဒါဝယ်ရမယ်ပေါ့ base station လေးကဒီမှာပေါ့နော်ကျွန်တော်တို့ဒီမှာတက်ဆင်ထားတဲ့နေရာမှာပြရင်တော့ဒီကောင်လေးပေါ့နော်ကောင်လေးဝယ်ရမယ်ပေါ့ပြီးသွားတဲ့အခါမှာသူကကြတော့ဒီ antenna ပေါ့နော်သူ့ရဲ့ antenna ကိုရွေးချယ်ရမှာဖြစ်တယ်ကျွန်တော်တို့လွှင့်ပေးမယ့် antenna ပေါ့နော်အဲ့တော့ဒီ antenna မှာဆိုရင်တော့ကျွန်တော်တို့က3မျိုးထွက်ထားတယ်ပေါ့နော်အရင်တော့ဆိုရင်ကျွန်တော်တို့က antenna ကသူကဒီ device တွေမှာအသေးတက်ဆင်မိတာပေါ့နော် internet အနေနဲ့ပါလာဖြစ်တယ်အခုကတော့ external အနေနဲ့ပါလာတဲ့အပြင်ကျွန်တော်တို့ကကိုယ့်ရဲ့ project အလိုက် load အပ်တဲ့ model ကိုပဲရွေးချယ်ပြီးတော့မှ customize
ဒါအသုံးပြုလို့ရနိုင်မှာဖြစ်ပါတယ်။ဒါဆိုလို့ရှင်တော့ပို့ပြီးတော့ကောင်းမလာလို့ကျွန်တော်အနေနဲ့ထင်တယ်။မဟုတ်လို့ရှင်ကျွန်တော်တို့အနေနဲ့မလိုအပ်ဖဲနဲ့ပို့ပြီးတော့များများသုံးမိသွားတာသုံးမဖြစ်မနေပေါ့နော်။ကိုကတော့အဲ့လောက်ကြီးမလိုဘူး။ဒါပေမဲ့သူ့မှာအသေးကဒါပဲပါတယ်။အဲ့ကြောင့်မလို့မလိုအပ်ဖဲနဲ့များများသုံးမိသွားတဲ့အခါမှာကုန်ကျစရိတ်ကပို့ပြီးတော့များသွားတယ်ပေါ့နော်။ကုန်ကျစရိတ်ပိုမြင့်သွားတယ်။ဒါမှမဟုတ်ရှင်လည်းကျွန်တော်တို့ကလိုအပ်တဲ့ပမာဏထက်ညော့ပြီးတော့သုံးလိုက်မယ်ဆိုလို့ရှင်လည်းကျွန်တော်တို့ project မှာညော့နေမယ်ဆိုရင်အဆင်မပြေဘူးပေါ့နော်။အခုလိုမျိုးကိုယ်စိတ်ကြရွေးချယ်လို့ရတယ်ဆိုရင်တော့ပို့ပြီးတော့မှကောင်းမွန်တာဖြစ်ပါတယ်။အဲ့တော့အန်တနာကကျွန်တော်တို့က3မျိုးထွက်တယ်ပေါ့နော်ပထမဆုံးမော်ဒယ်ဆိုရင် RGANT ပေါ့နော်အန်တနာ13 360ဆိုတဲ့မော်ဒယ်လေးထွက်တယ်ပေါ့နော်အဲ့တော့ဒီအန်တနာလေးကဘယ်လိုရမလဲဆိုတော့သူကဒီပုံစံလေးပေါ့နော်သူက omnidirectional antenna ဖြစ်ပါတယ် omnidirectional ဖြစ်တဲ့ကြောင့်မို့သူကပတ်ပတ်လေကို360 degree ထိကိုသူလွှင့်ပေးနိုင်မှာဖြစ်တယ်ပေါ့နော်ပြန်သူက360 degree ကိုလွှင့်ပေးနိုင်နေဆိုရင်တော့သူကတော့2 km လောက်ထိပဲ long range ကိုရမှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာဘာရှိလဲဆိုတော့သူက5 GHz နဲ့ပဲသူကသွားတာဒီမှာသူ့ရဲ့ model လေးကြည့်မယ်ဆိုလို့ရှိရင်ဒီ13ပါတဲ့အတွက်ကြောင့်မလို့ကျွန်တော်တို့က antenna gain က13 dBi နဲ့သွားမှာဖြစ်ပါတယ်ဒါတော့သူ့ရဲ့ဒီပေါ့နော်အဲ specification အကျန်းလေးဖြစ်တယ်ပေါ့နော်ပြီးရင်နောက်တဲ့ model တစ်မျိုးကကြောင့်ကျွန်တော်တို့က omnidirectional antenna မဟုတ်တော့ဘူး sector antenna ဖြစ်သွားပြီအဲ့တော့ sector antenna မှာဆိုရင်ဒီကောင်လေးပေါ့နော်ဒီပုံစံလေးပေါ့ဒီပုံစံလေးမှာဆိုရင်ကျွန်တော်တို့ကသူ့ရဲ့ဒီသွားနိုင်နေပေါ့နော် degree angle အနေနဲ့ဆိုရင်120 degree ထိသွားနိုင်မှာဖြစ်ပါတယ်360တော့မရတော့ဘူးပေါ့နော်ပြီးရင်ကျွန်တော်တို့က120မှာဆိုရင်ကျွန်တော်က5 km လောက်ထိကိုသူက long range သွားနိုင်မှာဖြစ်တယ်ပေါ့နော်အတူလဲအဲ့တိုင်းပဲ 5 GHz နဲ့လာတယ် ANT 16S-120 ဖြစ်တဲ့အတွက်ကြောင့်မလို့သူက16 antenna gain အနေနဲ့ဆိုရင် 16 dBi ရမှာဖြစ်ပြီးတော့မှ120နဲ့ဆုံးနံဖြစ်တဲ့အတွက်ကြောင့်မလို့120 degree ထိရရှိမှာဖြစ်တယ်ပေါ့နော်โอเคပြီးရင်နောက်ဆုံးအန်တနာမျိုးစားကလည်းစက်တာအန်တနာပဲ။ဘာကော်ဝါလဲဆိုတော့ကျွန်တော်တို့က90 degree လောက်ထိပဲသူကရမယ်ပေါ့နော်။သူ့ရဲ့ angle အနေနဲ့ဆိုရင် 90 degree ဖြစ်သွားပြီဆိုရင်ကျွန်တော်တို့က 10 km ထိကို long range ရရှိမှာဖြစ်ပါတယ်။ model အနေနဲ့ဆိုရင် RGAD 20S-90 ပေါ့နော်။အဲ့တော့90ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်က90 degree ရမယ်။ပြီးရင်ကျွန်တော် 20S ဖြစ်တဲ့အတွက်ကြောင့်မလို့ antenna gain က 20 dBi ဖြစ်သွားမယ်။ antenna gain ကပို့ပြီးတော့များလာလေကျွန်တော်တို့ရနိုင်တဲ့ distance အကွာအဝေးကပို့ပြီးတော့များလာလေပဲပေါ့နော်။အဲ့တော့ဒီ antenna 3ခုကိုကျွန်တော်ပေါ့နော်အကုန်လုံးကိုမိတ်ဆက်ပြီးသွားတဲ့အခါမှာ comparison လုပ်ကြည့်မယ်ဆိုရင်ကျွန်တော်ကဘယ်လိုအချက်ကိုသွားတွေ့လဲဆိုတော့ तू က angle ကပို့ပြီးတော့ကျယ်လေလေ distance ကတူလေလေပဲပေါ့နော်အဲ့တော့ကျွန်တော်က360 degree လိုတယ်ပတ်ပတ်လည်ဖြင့်ပြဖို့လိုတယ်အဲဒါမှမဟုတ်လိုရဆိုလို့ရှိရင်ကျွန်တော်တို့က2 km အတွင်းမှာပဲဒါအသုံးပြုလို့ရမှာဖြစ်တယ်ပေါ့နော်360 degree ကဘာလို့လိုရလဲဆိုတော့ကျွန်တော်တို့က point to multi point တွေသုံးခဲ့တည်ရှိသွားเนาะဒီဘက်ချမ်းနေမှာဒီဘက်ချမ်းနေမှာကျွန်တော်တို့ CPE တွေတက်မယ်ပေါ့ညာ CPE ကပတ်ပတ်လည်တက်ဖို့လိုအပ်တယ်ပေါ့အဲ့လိုဆိုတော့ကျွန်တော်တို့က omnidirectional antenna ကိုသုံးရမယ်ပြီးရင် distance အနေနဲ့ဆိုတော့2 km ထိပဲရရှိမှာဖြစ်ပါတယ်ဒါမှမဟုတ်ရှင်ကျွန်တော်တို့ကကျွန်တော်တို့ရဲ့သုံးမဲ့ CPE တွေเนาะထပ်ပြီးတော့ဒါပြန်လွှင့်ပြန်ပြီးတော့သုံးမဲ့ CPE တွေကကျွန်တော်120 degree အတွင်းမှာရှိတယ်ဆိုလို့ရှိရင်တော့ကျွန်တော်5 km အထိကို distance ကိုအသုံးပြုနိုင်မှာဖြစ်ပါတယ်။ဒါမှမဟုတ်ကျွန်တော်တို့က CPE ကတော့နောက်ထပ်ဒီပေါ့နော်ကျွန်တော် CPE က90 degree အတွင်းမှာပဲထားလို့ရတယ်ဆိုရင်တော့10 km အထိအသုံးပြုနိုင်မှာဖြစ်တယ်ပေါ့နော်။ဒါကတော့ antenna တွေပေါ့။အဲ့တော့ကျွန်တော်တို့ကဒီလိုမျိုး base station တစ်ခုဝယ်ပြီးတာနဲ့ကိုယ့်ရဲ့ project အလိုက်လိုအပ်တဲ့ antenna အမျိုးအစားကိုရွေးချယ်ပြီးတော့မှဒီမှာသွားပြီးတော့မှတွဲပြီးတော့တက်ဆင်ရမှာဖြစ်တယ်ပေါ့နော်။โอเคဒါဆိုတော့ကျွန်တော်တို့က station back channel ပေါ့နော်ဒီ back channel ကျွန်တော်တို့ station back channel မှာလိုအပ်တဲ့ပစ္စည်းလေးဖြစ်ပါတယ် antenna ကိုယ့်ကိုယ်ဆိုင်မယ်ပြီးရင်သူ့ရဲ့ base station ဝင်မယ်ပေါ့ဗျာโอเคပြီးတော့ဆိုတော့ကျွန်တော်တို့ဒီ back CPE back channel ပေါ့နော် CPE back channel မှာအဲ့တော့ CPE back channel ကတော့ဒီလိုမျိုးဒီ back ကနေထွင်းတဲ့ဟာကိုကျွန်တော်တို့ဒီ back ကပြန်ဖမ်းမှာပေါ့နော်အဲဒါမှမဟုတ်ကျွန်တော်တို့ဒီ back ကဒီ CCTV data တွေပေါ့နော်ဒီ back channel မှာရှိတဲ့ CCTV data တွေကိုကျွန်တော်တို့ဒီ back အထိုင်ဆက်ဘက် NVR ဘက်ကိုပို့မယ်ပေါ့နော်စသဖြင့်ဒီလိုမျိုးဆိုလို့ရှိရင်ဒီ CPE ကိုသုံးပြရမှာဖြစ်တယ်ပေါ့နော်အဲ့တော့ CPE မှာကြောင်လဲကျွန်တော်တို့က model 2မျိုးကွဲသွားတာဖြစ်ပါတယ်။အဲ့တော့ဘာ model လဲဆိုရင် RGA Metro 460G အဲ့တော့ model က2မျိုးကအများကြီးခွဲပြီးတော့မှတ်ရမှာမလို့ကျွန်တော် 460G ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့က gigabit performance ကိုရရှိမှာဖြစ်ပါတယ်။ကျွန်တော်တို့အနေနဲ့ project မှာ gigabit performance ကိုလိုချင်နေဆိုရင်ကျွန်တော်တို့ကဒီအမျိုးအစား CPE လေးကိုအသုံးပြုရမှာဖြစ်ပါတယ်။အဲ့တော့ပြီးရင်သူက15 km ထိရမယ်23 dBi ဒီ15 km ကဘာကြောင့်ပြောလဲဆိုတာလေနားတော့နည်းနည်းရှုပ်သွားမယ်ထင်တယ်ပေါ့နော်။ဘာလို့ဆိုတော့ဒီဘက်မှာကျတော့လေသူ့ရဲ့ antenna ပေါ်မူတည်ပြီးတော့မှ km က2လို့5လို့ရှိမယ်ပေါ့နော်။ဒါပေမဲ့ဒီကောင်ကျတော့ဘာလို့15လို့ပြောထားရဲပေါ့နော်။ဒါလေးကိုတော့ကျွန်တော်တစ်ချက်ပြန်ပြီးပြီးရင်ရှင်းပြပေးပါမယ်။သူ့ရဲ့ antenna gain ကတော့23 dBi နဲ့သွားတယ်ပေါ့နော်။15 km အတွက်ဆိုရင်ပေါ့။ပြီးရင်သူကလည်းဒီကျွန်တော် interference ကိုရှင်းချပေးတယ်5 GHz only နဲ့သွားတယ်။ throughput speed က867 Mbps ကိုရရှိမှာဖြစ်ပါတယ်။โอเคပြီးသွားရင်နောက်တစ်မျိုးကကြတော့ကျွန်တော်တို့က Air Metro 460F ဖြစ်သွားမယ်ပေါ့ဗျာဒီ F လေးဖြစ်သွားမယ် F ဖြစ်သွားတဲ့အတွက်ကြောင့်မို့ကျွန်တော်တို့က Fast Ethernet Performance ကိုပဲရရှိမှာဖြစ်ပါတယ်ဒီကောင်လေးသုံးမယ်ဆိုတော့ကျွန်တော်တို့က 100 Mbps ထိပဲ Maximum သုံးလို့ရမှာဖြစ်တယ်
ပြီသူကလည်းအဲ့အတိုင်းပဲကျန်တဲ့ခါပေါ့နော် 15 km 23 dBi 5 GHz 87 Mbps true voice speed ဒီကောင်ကြီးကတော့အတူတူပဲပေါ့နော်အဲ့ကြောင့်မို့ကျွန်တော်တို့က CPU ကိုရွေးချယ်မယ်ဆိုရင်တော့ကျွန်တော်က gigabit performance လိုချင်တာလား fast data နဲ့ performance နဲ့အဆင်ပြေလားဒီနှစ်မျိုးကိုရွေးချယ်လိုက်မယ်ဆိုရင်တော့ဒါရှင်းသွားပြီပေါ့နော်အဲ့တော့ဒီမှာပြောထားတဲ့ 15 km ကဘာလဲဆိုတော့ကျွန်တော်တို့ကဒီ CPE ပေါ့နော်ဒီလို band ပေါ့နော်ဒီ CPE band ကိုကျွန်တော်နှစ်ခုသုံးမယ်နှစ်ခုဒီ CPE band နှစ်ခုအချိန်မှာဒီဘက်ကဒီ station မိုင်းနဲ့ဆိုင်တဲ့ကောင်ကြီး antenna တွေရော base station တွေရောမလိုဘူးမဝယ်ဘူးကျွန်တော်တို့ဒီ CPE အချင်းချင်းကိုနှစ်ခုပြန်ချိန်မယ်ပြန်ချိန်မယ်ဆိုရင်ကျွန်တော်တို့က 15 km ဒီအသုံးပြုလို့ရမှာဖြစ်ပါတယ်ဒီနှစ်ခုကိုလည်းအချင်းချင်းပြန်ချိန်လို့ရတယ်ပေါ့နော် 15 km ဒီအသုံးပြုလို့ရမှာဖြစ်တယ်ဒါပေမဲ့တစ်ခုရှိတာကသူက point to point only ပဲရမှာဖြစ်ပါတယ်ကျွန်တော်တို့ point to point only ပေါ့နော် point to multiple point ရော support ပေးမှာမဟုတ်ဘူးအဲ့တော့နှစ်ခုတစုံပေါ့ဗျာနှစ်ခုတစုံသူ့ရဲ့ဒီ angle ဆိုလို့ရှိရင်တော့သူက horizontal မှာအဲ9 degree vertical မှာ9 degree ပေါ့နော်နှစ်ခုတနက်မမက်ပေါ့ဘယ်လိုမျိုးတစ်ဖြောင့်နေပေါ့နော်အဲ့လိုချိတ်ဆက်မယ်ဆိုရင်တော့ကျွန်တော်တို့က 15 km ဒီရရှိမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က CPE နှစ်ခုကိုပြန်ချိတ်လို့ရလားဆိုတော့ရတယ်ဥပမာထားပါတော့ကျွန်တော်တို့က 460G နဲ့ 460F ကိုချိတ်လဲရတယ် 460G နှလုံးကိုအချင်းချင်းပြန်ချိတ်မယ်ဆိုလည်းရတယ် 460F နှစ်ခုကိုအချင်းချင်းပြန်ချိတ်မယ်ဆိုလည်းရတယ်အဓိကတို့နှစ်ယောက်တို့နှစ်ခုပေါ့နော်ဒီ point to point ချိတ်မယ်ဆိုရင်ကျွန်တော်တို့က 15 km ဒီရရှိမှာဖြစ်ပါတယ်ဒါမှမဟုတ်ကျွန်တော်တို့က point to multi point ညီလိုအပ်တယ်ဆိုတော့ကျွန်တော်တို့ဒီလိုမျိုး base station နဲ့ antenna နဲ့တွဲဆက်မယ်ပြီးရင်ကျွန်တော်တို့ဒီဘက်မှာ CPE တစ်ခု CPE ထပ်ထားမယ်ပေါ့ဗျာ CPE ကတော့ကျွန်တော်32နှလုံးထိထားလို့ရတယ်ပေါ့နော်ကိုရဲ့သုံးတဲ့ antenna ပေါ်မူတည်ပြီးတော့ angle ရဲ့ဝင်မယ်ဆိုရင်ကျွန်တော် DCB မျိုး32ခုထိအသုံးပြုနိုင်မှာဖြစ်ပါတယ်ဒါတော့ base station နဲ့တွဲသုံးမယ်ဆိုရင်ပေါ့နော်အဲ့တော့အဲဒီနေရာလေးကိုဒါဟိုနားလည်မယ်လို့လည်းထင်ပါတယ်တကယ်လို့ပေါ့နော်ဒါအသုံးပြုဖို့လိုအပ်တယ်ဆိုရင်အသေးစိတ်ကိုဒါကျွန်တော်ကိုဆက်သွယ်ပြီးတော့မှစုံစမ်းမေးမြန်းလို့ရတယ်ပေါ့နော်ကျွန်တော်နောက်ဆုံးရရင်လည်းဖုန်းနံပါတ်လေးပို့ပေးမှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်တို့ point to point နဲ့ point to multi point ပေါ့နော်ကျွန်တော်တို့တစ်ချက်လောက်ဒီအရင်တုန်းကဒီပေါ့နော်အဲ traditional solution တွေရှိခဲ့ရင်ရှိခဲ့မယ်ပေါ့နော်ဒီဘက်မှာဆိုတော့ဒါကျွန်တော်တို့က point to point နဲ့ point to multi point တွေကိုဘယ်လိုမျိုးပေါင်းစပ်ပြီးတော့မှအသုံးပြုလို့ရလဲဆိုတာလေးကိုရှင်းပြပေးခြင်းမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာ imagery ပဲသုံးထားတယ်ပေါ့ဗျာအကုန်လုံးကိုအဲ့တော့ဒီဘာကျွန်တော်တို့ကြည့်လိုက်မယ်ဆိုလို့ရှိရင်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာပေါ့နော်ဒီ time မှာဆိုကျွန်တော်ဘာရှိလဲဆိုတော့ဒီမှာ time မှာဘာရှိလဲဆိုတော့ကျွန်တော် base station ရဲ့နော်ဒီ base station လေးရဲ့ပြီးရင်ကျွန်တော်တို့ antenna လေးရဲ့ထားထားရပေါ့ဗျာဒီ antenna လေးရဲ့ထားထားတယ်ဒီ antenna လေးကနေကျွန်တော်တို့ကဒီဘက်က CPE တစ်လုံးနှစ်လုံးသုံးလုံးလေးလုံး၅လုံးနော်ဒီ CPE ၅လုံးကိုကျွန်တော်ကချိတ်ဆက်ထားတာဖြစ်တယ်ပေါ့နော်အဲ့တော့ CPE ၅လုံး၅လုံးရှိမှာဗျာဒါဆိုရင်ကျွန်တော်တို့က point to point solution လို့ခေါ်တာပေါ့နော်အဲ့တော့ဒီ point to point solution ကဘာသုံးလဲဆိုတော့ကျွန်တော်တို့ WISP solution လို့ပုံစံမျိုးပေါ့နော် fiber internet မရရှိတဲ့ဒေသတွေမှာအဲကျွန်တော်တို့ဒီ tower line ကနေပြီးတော့မှပေါ့နော်ဒီလိုမျိုးလွှင့်ပေးတဲ့ပုံစံပေါ့နော်ဒီ antenna ချိတ်ပြီးတော့မှဒီလွှင့်မယ်ကျွန်တော်တို့အိမ်တွေကနေပြီးတော့မှ internet သုံးဖို့အတွက်ဆိုရင်ပြန်ဖမ်းမယ်ပေါ့နော်အဲ့တော့ဒါအိမ်သုံးယူစာတွေအတွက်ဆိုလို့ရှိရင်ဒီလို solution လေးသုံးကြရပေါ့နော်သူ့ရဲ့ angle အတွင်းတော့ဝင်ရမှာပေါ့နော်အဲဒီဟာဆိုလို့ရှိရင်ကျွန်တော်တို့ကဒီအခုလက်ရှိတက်ထားတဲ့ဟာဆိုရင်ဒီမှာဆိုရင်ကျွန်တော်ဒါ360 degree လွှင့်ပေးတဲ့ antenna ကိုတက်ထားတာပေါ့နော်အဲ့ဒီ360 degree တွင်မှာ2 km လောက်ထိ distance ကိုကျွန်တော်တို့ကအဲ point to multi point ပြတ်ထားရဲပေါ့နော်ဒါတော့အိမ်သုံးယူစာတွေအတွက်သူရရနိုင်တဲ့ throughput speed က maximum ပေါ့နော်32နှလုံးထိအပြည့်သုံးမယ်ပြီးရင်ကျွန်တော်တို့က10 to 30 Mbps တော့ရမယ်ဒါက home user တွေအတွက်ကိုအဆင်ပြေတဲ့အဲ throughput speed ဖြစ်တယ်ပေါ့နော်အဲ့ကြောင့်မလို့ဒါဆိုရင်ကျွန်တော်တို့က point to multi point solution တွေဖြစ်ပါတယ်โอเคဒီဘက်မှာဆိုတော့ကျွန်တော်တို့က commercial client เนาะအိမ်သုံးမဟုတ်တော့ဘူး commercial client အတွက်ကျွန်တော်တို့ကဘာလိုအပ်လဲဆိုတော့20ကနေပြီးတော့မှ 200 Mbps ထိရောအဲဒီ bandwidth တွေလိုအပ်တယ်ဗောနော bandwidth speed တွေလိုအပ်တာဖြစ်ပါတယ်အဲ့လိုမျိုး project ဆိုတော့ကျွန်တော်တို့ကဒီဗောနော wave လဲ wave မယ်ဗောဗျာကျွန်တော်တို့ point to point ကိုပဲ 15 km လောက်ထိသုံးမယ် wave မှာ wave ခဝ wave ဗောနော ထားကျင်နေဆိုရင်တော့ကျွန်တော်တို့ကအဲဒီ CPE နေကိုအချင်းချင်းဗောနော point to point ဒါချိတ်ဆက်လို့ရမှာဖြစ်ပါတယ်เนาะ point to point ပဲသူက point to multi point support မပေးဘူးဗောနောအဲ့တော့ point to point ချိတ်ဆက်တဲ့အခါမှာသူကတလုံးချင်းစီပဲချိတ်တတ်တာဖြစ်ရကြမလို့ distance လည်းသူကဝေးဝေးသွားနိုင်ပြီးတော့ကျွန်တော်တို့ဒီပေါ့နော်တန်ဆောင်နိုင်တဲ့ throughput speed ကလည်းပို့ပြီးတော့မှအဲများမှာဖြစ်တယ်ပေါ့နော်အဲ့တော့ဒါလေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့ Airmetro series က point to point ရော point to multi point ရောရောဆက်ပြီးတော့အသုံးပြုမယ်ဆိုရင်လည်းအဆင်ပြေတယ်ပေါ့နော်ကျွန်တော်တို့ဒီ WISP solution အတွက်အိမ်သုံးယူစာတွေကိုပဲ internet ဖြန့်ဝေမလားဒါမှမဟုတ်ရှင်ကျွန်တော်တို့ကအဲဒီ commercial client တွေအတွက်ပေါ့နော် bandwidth များတည်တဲ့ပုံစံနဲ့ပဲသွားကျင်လားပေါ့နော်ဒါနှစ်မျိုးစလုံးအတွက်အဆင်ပြေတဲ့ solution ပေါ့ဒါ point to point နဲ့ point to multi point ကိုပေါင်းဆက်ပြီးတော့မှသုံးတဲ့ပုံစံမျိုးပြပြရဖြစ်ပါတယ်အဓိကတော့ကျွန်တော်တို့က wifi service ပြန်ပေးခြင်းနဲ့ဒီပေါ့နော် SIM တွေအတွက်အဲရည်ရွယ်တာပေါ့နော်။ဥမာသူတို့အနေနဲ့ဒီအိမ်သုံးတွေကိုသုံးမယ်ဆိုရင်အိမ်သုံးတွေအတွက် internet ဖြန့်ဝေပေးမယ်ဆိုဒီလိုသုံးလို့ရတယ်။ဒါမှမဟုတ်ရှင်ကျွန်တော်တို့ကဒီပေါ့နော် business အတွက်ဒီ internet တွေဖြန့်ဝေခြင်းနဲ့ဆိုရင်လည်းဒီပုံစံလေးကိုသုံးပြလို့ရတယ်ဆိုတာလေးကိုပြပြဖြစ်ပါတယ်။
โอเคအဲ့တော့ဒီမှာဆိုတော့ကျွန်တော်တို့ကဒီဘတ်ဒေကတ်ပေါ့ဗျာဒီဘတ်ဒေကတ်ကတော့ကျွန်တော်တို့အဲလက်ရှိပေါ့နော်ဒါအသုံးပြုနေကြတယ်အဲဒီတခြားသောဗန်နာတွေနဲ့ရှင်းမယ်ဆိုရင်ကျွန်တော်တို့အနေနဲ့အားနည်းချက်အားသာချက်တွေဘယ်လိုရှိလဲပေါ့နော်ဒါလေးကိုရှင်းပြပေးချင်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကအခုထွက်ထားတာမကြသေးဘူးပေါ့နော်ဒါပေမဲ့ဒီကောင်တွေကတော့ဒါရှင်းပြပြီးသား existing ဗန်နာတွေပေါ့နော်အဲ့တော့ဒီမှာဆိုတော့ကျွန်တော်တို့အခုဆိုလို့ရှိရင်ဒီကျွန်တော်တို့ဒီ M2 လေးထွက်လာပြီအဲ့တော့အားနည်းချက်အားသာချက်ဘာတွေရှိမလဲဆိုတာကိုဒီမှာပြပြပေးတာဖြစ်ပါတယ်โอเคအဲ့တော့တခြားဟာ trade through တော့ကျွန်တော်တို့ဒါအားနည်းချက်အားသာချက်အရင်ရောမရှိဘူးအဲဒီဘာကွာသွားမလဲဆိုတော့ကျွန်တော်တို့ကဒီမှာပေါ့နော် Air Metro 460F ပေါ့နော်ကျွန်တော်တို့ CPE ပေါ့ Fast Ethernet ရဲ့ CPE နဲ့ဒီဘက်ကပေါ့နော်ဒီ Ubiquiti ရဲ့ M523 ပေါ့နော်ဒါလေးနဲ့ရှင်းကြည့်မယ်ဆိုရင်ကျွန်တော်တို့က throughput speed အနေနဲ့ပို့ပြီးတော့မှများများအဲဒီပေါ့နော်ထောက်ပံ့ပေးထားတာကိုတွေ့ရတယ်။ channel check ကတော့အရင်ကြီးကွာခြားချက်မရှိဘူး။ပြီးရင်နောက်တစ်ခါကျွန်တော်တို့ကဒီပေါ့နော်အပြင်မှာထားတာဖြစ်တဲ့ကြောင့်မို့ကျွန်တော်မိုးကြိုးကာကွယ်မှုတွေပါရာလုံးဝကိုတိတိကျကျဖော်ပြပေးထားတယ်ပေါ့နော်6ဖန်ဝိုလ်တီကိုဒါ lighting protection ပါတယ်ပေါ့နော်ဒီဘက်မှာဆိုတော့သူကတော့ public မှာဒီလိုအချက်ကိုဖော်ပြထားခြင်းမရှိဘူးဖြစ်ပါတယ်။အဲ့တော့ channel ဟာတွေကတော့အတူတူပဲကျွန်တော်တို့နှိုင်းရှင်နေဆိုတာကကျွန်တော်တို့ဈေးနှုန်းတူညီလူညီပါအဲ model ချင်းချင်းကိုနှိုင်းရှင်တာဖြစ်ပါတယ်။နော်အဲ့တော့ဒီဘက်မှာဆိုရင်တော့ကျွန်တော် Amazon 460G မှာဆိုရင်တော့သူ့ရဲ့ Gen 2ပေါ့နော် UPND Gen 2နဲ့နှိုင်းရှင်နေအဲ့တော့အရင်အားနည်းချက်အားသာချက်သိမရှိဘူးအဓိကတော့ဒီပေါ့နော်ရေစိုခံမှုပေါ့နော် IP rating မှာတော့နည်းနည်းလေးကွာသွားမယ်ကျွန်တော်တို့ကဒီ IP65 ကိုဖော်ပြထားတယ်အဲသူတို့အနေနဲ့တော့ဒီဖော်ပြထားတာမရှိဘူးအဲကျွန်တော်တို့ပြီးတဲ့အခါမှာ Amazon 550G-B ဒါ station လေးပေါ့နော် base station ပေါ့အဲ base station မှာဆိုရင်တော့ကျွန်တော်တို့အရင်အကွာရောမရှိဘူးဒါပေမဲ့ကျွန်တော် interface ကွာမယ်ပေါ့နော်ကျွန်တော်တို့မှာဆိုရင် 1G ပေါ့နှစ်ပေါ့ပါဝင်မှာဖြစ်တယ်အဲဒီဘက်ပေါ့နော်ဒီ Ubiquiti ရဲ့ Ubiquiti ရဲ့rocket AC light မှာဆိုရင်တော့ကျွန်တော်တို့ကအဲ interface ကတစ်ပေါ့ပဲပါဝင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့နှစ်ပေါ့ပါတယ်ဒီကြောင့်မလို့ထပ်ပြီးတော့ extend လုပ်မယ်ဆိုရင် extend လုပ်လို့ရတယ်ပြီးတော့ကျွန်တော် IP rating 55 ठी support လုပ်ထားတယ်ပြီးရင်မိုးကြိုးကာကွယ်မှုက6000 volt ရှိမယ်ပေါ့နော်ဒီကျွန်တော် IP rating နဲ့ဒီ lighting protection တွေကလည်း outdoor area အတွက်သုံးမယ်ဆိုရင်ဒါထည့်သွင်းစဉ်းစားမယ့်အချက်တွေဖြစ်တယ်ပေါ့နော်โอเคဒါတော့ကျွန်တော်တို့အားနည်းချက်အားသာချက်ပါအဲဒီ customer အနေနဲ့ဒီချက်ညက်တာကိုကိုယ့်ရဲ့ project line လိုအပ်ချက်ပုံမူဒီဘက်မှာဒါရွေးချယ်ပြီးတော့အသုံးပြုလို့ရတာဖြစ်ပါတယ်sorry โอเคအဲ့တော့ဒီမှာခုနကကျွန်တော်ပြောခဲ့တဲ့အတိုင်းပေါ့နော်အသုံးပြုတဲ့ project scenario တွေပေါ့ကျွန်တော်တို့အနေနဲ့ WISP solution တွေအသုံးပြုလို့ရတယ်အဲ fiber joe fiber cable တွေဆွဲလို့မရတဲ့ data တွေပေါ့ဗျာကျွန်တော်တို့ internet fiber internet မရှိတဲ့နေရာမှာဆိုကျွန်တော်တို့က tower line ကနေပြီးတော့မှအဲဒီလို CPE နဲ့ဒီလှမ်းပစ်လိုက်မယ်ပေါ့နော်လူနေအိမ်တွေကနေပြီးတော့မှအဲဒီ CPE လေးတွေပြန်ခံပြီးတော့မှဖမ်းမယ်ပေါ့နော်ပြီးရင် WiFi ကိုသုံးမယ်ပေါ့နော်စသဖြင့်ပေါ့နော်အဲ့တော့ဒါလူနေအိမ်တွေစီးပွားရေးဆောင်မှုတွေကို internet တွေဒါဖြန့်ဝေနိုင်တယ်ပေါ့နော်ဒါ wifi service တွေပေးနိုင်တဲ့ solution တွေသုံးလို့ရတယ်ပြီးရင်ကျွန်တော်တို့က outdoor CCTV တွေပေါ့နော် CCTV တွေဆိုရင်လည်းကျွန်တော်တို့ဒီ wireless bridge တွေကသုံးများကြတယ်ဘာလို့ဆိုတော့တချို့နေရာတွေကျိုးဆွဲဖို့ခက်ခဲတယ်အဲ land တရာ transportation area တွေ land တရာတွေစောက်လို့ရေးလုပ်ငန်းကိုနေအဲပြီးရင်ကျွန်တော်တို့ဘယ်လိုပြောမလဲကျိုးဆွဲရခက်ခဲတဲ့ data တွေပေါ့တောင်နေပါရှိမယ်ပေါ့ပြီးရင်ကျွန်တော်တို့အဲငါးဖန်းကန်တို့เนาะစသဖြင့်ဒီလိုနေရာတွေမှာဆိုရင် CCTV တက်ဆင်မယ်ဆိုရင်ကျွန်တော်တို့ကျိုးဆွဲရခက်ခဲတယ်အဲ့ခါမှာကျွန်တော်တို့ကဒီ wireless bridge တွေကိုအသုံးပြုပြီးတော့မှအဲဒီ data တွေကိုတိတ်ဆောက်ရမှာဖြစ်ပါတယ်အဲ့တော့ဒီဆောက်လုပ်ရေးလုပ်ငန်းကိုစိုက်တွေစိတ်ယုံနေပေါ့နော်စိတ်ယုံနေပြီးတော့စိုက်ပျိုးမြေတွေပေါ့နော်ပြီးရင် CCTV data တွေကိုဒီ centralized monitoring လုပ်ဖို့အတွက်ဆိုရင်ကျွန်တော်တို့ဒီလိုမျိုး wireless bridge တွေနဲ့အသုံးပြုရမှာဖြစ်ပါတယ်နော်ကင်မရာတွေကဟိုဝီမှာရှိမယ်နော်တနေရာတွေကနေထိုင်ကြည့်ခြင်းနဲ့ဒါမျိုးဆိုရင် traffic တွေကို wireless ဘောနေတိတ်ဆောက်မှုလိုအပ်တာဖြစ်ပါတယ်ဒါကတော့သုံးလို့ရမဲ့ scenario တွေပေါ့နော်အခုဒီမှာဆိုလို့ရှိရင်တော့ကျွန်တော်ပုံဒီဗီဒီယိုလေးနဲ့တကွပြပေးနေတာဖြစ်တယ်ပေါ့နော်ကျွန်တော်တို့အနေနဲ့ CTV scenario တွေမှာ The latest Air Metro series of wireless bridges can cover transmission distances from 2 to 15 kilometers and TDMA technology can reach 1 to 32 devices. With RayGIA RE-E app, we can use our cell phones to maintain the device anytime and anywhere, including real-time signal display, channel optimization, and remote reboot. အဲ့တော့ဒီလောကကိုဒီ remote reboot တွေလည်းလုပ်လို့ရ The တယ်เนาะ latest Air Metro series of wireless bridges can cover transmission distances from 2 to 15 kilometers and TDMA technology can reach 1 to 32 devices. With RayGIA RE-E app, we can use our cell phones to maintain the device anytime and anywhere, including real-time signal display, channel optimization, and remote reboot. โอเคဒါဆိုတော့ကျွန်တော်တို့ဒီ re ရာနေဖြတ်ရှိထားတဲ့ wireless bridge ရဲ့ဒီပြောမှာဆိုတော့ product family ပေါ့နော် product family ဖြစ်တယ်အဲ့တော့ပထမဆုံးကျွန်တော်တို့ဒါတော်တော်များများလဲသုံးမှုကြပြီးဖြစ်မှာပါ
ဒီ ESD 310နဲ့350ကတော့ကျွန်တော်တို့ပထမအဆုံးထွက်ရှိထားတဲ့ model လေးတွေဖြစ်တယ်ပေါ့နော်ဒီနှစ်မျိုးပေါ့အဲ့တော့ဒီနှစ်မျိုးကဆိုရင်ကျွန်တော်တို့က310ဆိုရင် 1 km အထိပေါ့နော်ဒီမှာဆိုရင် 1 km အထိရမယ်350ဆိုရင်ကျွန်တော်တို့က 5 km အထိ distance ရမယ်ပေါ့နော်ဒါတော့ကျွန်တော်တို့ဒီ point to point ပုံစံပေါ့နော်ပြီးရင်သူ့ကို point to multi point လည်းအသုံးပြုလို့ရမှာဖြစ်ပါတယ်ကျွန်တော်ကပြောခဲ့သလိုမျိုးပဲအ point to point to point တော့ point to multi point ပေါ့နော် point to multi point တုံးမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ1 is to 5ပေါ့နော်တကယ်လို့ကျွန်တော်တို့ဒီ350 310ကိုတုံးမယ်ဆိုရင်ကျွန်တော်တို့က1 is to 5တုံးလို့ရမှာဖြစ်ပါတယ်၅လုံးထိချိတ်ဆက်လို့ရမယ်ပေါ့နော်သူ CPE အနေနဲ့ဆိုရင်ပြီးရင်350တုံးမယ်ဆိုတော့1 is to 3ပေါ့နော်၃လုံးထိချိတ်ဆက်လို့ရမှာဖြစ်ပါတယ်အဲ့တော့ master ပြီးရင်နောက်ထပ်၃လုံးပေါ့နော် multi point ချိတ်လို့ရမယ်ပေါ့နော်ဒီကောင်ဆိုလို့ရှိရင်တော့ master ပြီးရင်နောက်ထပ်၅လုံး multi point ချိတ်လို့ရမယ်ပေါ့နော်ဒီလိုမျိုးလေးဖြစ်ပါတယ်အဲ့တော့နောက်တစ်ခုကကြတော့ကျွန်တော်တို့က ESD 100E ဆိုတာလေးရှိတယ်ဒါကတော့ကျွန်တော်တို့က elevator scenario ပေါ့နော် elevator CCTV scenario အတွက်ဖြစ်တယ်အဲ့တော့ဒီဓာတ်လေကားတွေမှာကျွန်တော်တို့အနေနဲ့ဒီဓာတ်လေကားမှာပေါ့နော်ဓာတ်လေကားအတွင်းမှာ CCTV တက်တယ်အဲ့ CCTV ကိုကျွန်တော်ကကြိုးဆွဲဖို့ခက်ခဲတယ်เนาะဓာတ်လေကားကအမြဲတမ်းအတက်ဆင်းလုံနေဖြစ်တဲ့ကြောင့်မျိုးနောက်ပိုင်းမှာကျွန်တော်ကကြိုးအေကိုပြတ်တလာရေပေါ့နော်ကျွန်တော် issue တွေရှိတယ် error ရှိတယ်ပေါ့နော်အဲကြိုးမကောင်းတော့တာမျိုးကြိုးပြတ်သွားတာမျိုးတွေပေါ့နော်ဒါမျိုးတွေရှိတဲ့ကြောင့်မျိုးကျွန်တော်ကဓာတ်လေကား CCTV ဆိုရင်ဒါကျွန်တော် wireless bridge တင်တယ်ပဲအသုံးပြုတင်တာဖြစ်ပါတယ်ဒီကောင်လေးမထွက်ခင်တော့ကျွန်တော်တို့က310ကိုသုံးရတယ်ဓာတ်လေကား scenario အတွက်ပေါ့နော်310သုံးတဲ့နေရာမှာဘာရှိလဲဆိုတော့သူက 1 km အထိဆိုတော့ကျွန်တော်မလိုအပ်ဘဲနဲ့အကုန်ပြစီများအထက်ကကျွန်တော်ပြောအထက်20လား30လားပေါ့နော်စသဖြင့်ဒီအထက်ကဘယ်လောက်မြင့်မြင့်1ကီလိုမီတာထီတော့မရှိနိုင်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့အနေနဲ့နောက်ထပ် model တစ်မျိုးပေါ့ customer အနေနဲ့မလိုအပ်ဘဲနဲ့ကုန်ပြနေတဲ့ဈေးတွေကိုရှော့ချနိုင်အောင်လို့ကျွန်တော်တို့က ESD 100E ဆိုတာလေးကိုထုတ်ပေးထားတယ်ဒါလေးကဆိုလို့ရှိရင်ကျွန်တော်တို့က500မီတာ range အတွင်းရရပေါ့နော်အဲ့ဒါကြောင့်မလိုအပ်ဘဲနဲ့1ကီလိုမီတာထီကိုဝယ်စရာမလိုတော့ဘူးကျွန်တော်တို့လက်ဓာတ်လေကscenario ဆိုရင်ကျွန်တော်တို့ဒီလိုမျိုး ESD 100E လေးကိုသုံးလို့ရတယ်သူက500မီတာ range ရတယ်တခုရှိတာက तू ကလုံးဝ only point to point point to multi point support မပေးဘူးပေါ့နော်ဒီနှစ်ခုအချင်းချင်းချိတ်သလိုမျိုးပဲပေါ့နော် point to multi point support မပေးဘူး point to point only ဖြစ်ပါတယ်ဒီ ESD 310နဲ့350က point to multi point ရတယ်ဒါပေမဲ့သူ့ရဲ့ limit လေးတွေကတော့ဒီမှာကျွန်တော်ခုနကပြောခဲ့တဲ့အတိုင်းပဲပေါ့နော်โอเคအဲ့တော့ကျွန်တော်တို့က1 to 32 32လုံးထိ multi point ချိတ်ချင်နေဆိုရင်ကျွန်တော်တို့ဒီဘက်က air metro series တွေကိုအသုံးပြုရမှာဖြစ်တယ်ပေါ့နော် air metro မှာဆိုရင်တော့ကျွန်တော်တို့ကဒီပေါ့နော် base station ကနေပြီးတော့မှကျွန်တော်တို့ antenna 3မျိုး antenna ပေါ်မူတည်ပြီးတော့မှ꿰ပြသွားတာပေါ့နော်အကွာအဝေးတွေကကြတော့အဲ့တော့ခုနပြောခဲ့တဲ့အတိုင်းပဲ ANT 13ဆိုရင် 13 dBi 360 degree ပတ်ပတ်လည်းဖြင်းနိုင်တယ်ဒီလိုပတ်ပတ်လည်းပေါ့နော်ပြီးရင်ကျွန်တော်တို့က 16S ဆိုရင်တော့ 120 degree ပေါ့နော်120 degree လောက်ကိုသွားနိုင်တယ်သူက antenna gain က16ပေါ့နော်ပြီးရင်ကျွန်တော်တို့က 20S 90ဆိုရင်တော့သူကတော့ 90 degree လောက်ကိုသွားနိုင်တယ်ဒီမှာတော့ဒီအကွာအဝေးပေါ့ဒီလိုမျိုးလေးပေါ့နော်အဲ့တော့ตัว range เลยป่ะเนาะ90 degree လောက်ပြီးသွားနိုင်တယ်20 dBi နဲ့ dBi gain နဲ့ဖြစ်တယ်ပေါ့เนาะအဲ့တော့90နဲ့ဆိုရင်ကျွန်တော်တို့က10 km ရမယ်120နဲ့ဆိုရင်5 km ဒီကောင်ပတ်ပတ်လေဆိုရင်2 km ထိရရှိမှာဖြစ်တယ်ပေါ့เนาะအဲ့တော့ကျွန်တော်တို့က10ထက်15လိုချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့က point to point ပေါ့เนาะဒီ CPE နှစ်ခုကိုချိတ်ဆက်မယ်ဆိုရင်တော့ကျွန်တော်တို့က15 km ထိရရှိမှာဖြစ်ပါတယ်เนาะဒါတော့ point to point ပေါ့เนาะဒါလေးဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်တို့က point to multi point ဆိုရင်တော့ base station ရဲ့ antenna ရင်3ခုတွေကတစ်ခုကိုရွေးမယ်ပြီးဒီဘက်ကကျွန်တော်တို့ကဖမ်းမဲ့ကောင်ကကြတော့32လုံးထိတက်လို့ရတယ်တကယ်လို့ first ethernet ပဲလိုချင်တယ်ဆိုရင် 460F ကိုသုံးလို့ရတယ် 1G performance လိုချင်ရင် 460G ကိုသုံးလို့ရတယ်เนาะအရင်ကြီးတော့မရှုပ်ပါဘူးကျွန်တော်တို့ဒါအဆင်ပြေတယ်ပေါ့နော်အဲ့တော့10 km ဆိုရင်ဒီကောင်ဒီ antenna 3เนาะ5 km ဆိုရင်ဒီ antenna 3เนาะ2 km ဆိုရင်ကျွန်တော်ဒီ antenna ကို3ဒါလို15 km အတွက်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီနှစ်ခုကို point to point ချိတ်เนาะဒါဆိုလို့ရှိရင်အဆင်ပြေသွားပြီဖြစ်ပါတယ်โอเคအဲ့တော့ဒီမှာဆိုရင်တော့ outdoor CCTV scenario ပေါ့နော်အဲ့တော့ customer တွေအနေနဲ့ဆိုလို့ရှိရင် CCTV project တွေလုပ်ကင်တဲ့အခါမှာချုံးမွေ့ပြီးတော့ချုံးမွေ့ရတာလူမျိုးပေါ့နော် video ကြည့်ရတာ smooth ဖြစ်တာပေါ့နော် smooth ဖြစ်တဲ့ဒီပုံစံကိုရရှိခြင်းနဲ့ပြီးရင်ကြည်လင်ပြတ်သားတဲ့ CCTV ရုပ်ထွက်ပေါ့နော် CCTV က water ဖြစ်နေရတာပေါ့လိုက်ပြောက်လိုက်ဖြစ်နေရတာပေါ့နော်ပြီးရင်အယောင်မမှန်တာတို့နော်အယောင်ကနည်းနည်းလေးအဆင်မပြေဖြစ်နေတာမျိုးမှုန့်နေတာမျိုးပေါ့နော်ဒီလိုမျိုးလေဆိုလို့ရှိရင် customer တွေကမကြိုက်ဘူးပေါ့နော်အဲ့တော့ကျွန်တော်ကြည်လင်ပြတ်သားတဲ့ရုပ်ထွက်ကိုပေးဖို့ဆိုရင်လည်းဒီ CPE တွေရဲ့အရေးသေးပေါ့လေမူတည်သေးတယ်ပြီးတော့ဒီ solution တစ်ခုလုံးကဒီကုန်ကျစရိတ်အားဖြင့်ဆိုလို့ရှိရင်လည်းဒါပြောမယ်ဆိုတော့ဟိုတက်တာကိုတော့ဟိုလိုတာပေါ့နော်တက်တာကိုတက်တာမယ်ဆိုတော့ customer တွေကပို့ပြီးတော့ကြိုက်တာပေါ့နော်
โอเคအဲ့တော့သုံးရမယ့်နေရာလည်းကျွန်တော်ခုနပြောခဲ့တဲ့အတိုင်းပဲဒီမှာအဲ city road เนาะ factory เนาะပြီးရင်ကျ plantation စနစ် area ဒါတွေကကျွန်တော်အမြင်ဒါ customer လည်းမျိုးလုံးနဲ့မြင်မယ်လို့ထင်ပါတယ်เนาะကျွန်တော်စက်ရုံနှုံရုံနေဆိုရင်ကျွန်တော်ကြိုးဆွဲဖို့ခက်တယ်ကျွန်တော်တစ်ခါကြလို့ရှိရင်စက်ရုံနေဆောက်ပြီးသားဗျာကျွန်တော်ဒီလိုဝါဆိုလို့ရှိရင်ဆောက်ပြီးသားတွေများတယ်အဲ့တော့ဒီလိုမျိုးတွေလုပ်ဖို့လိုအပ်လာပြီး relocation တွေလုပ်ထားမယ်ဆိုရင်ကျွန်တော်တို့ကကြိုးတွေကဒီအောက်ကလည်းအောက်ကနေလည်းပေးပြီးတော့ underground ကနေသွားဖို့ကလည်းအဆင်မပြေပြီးရင်ကျွန်တော် overhead ဆိုလို့ရှိရင်လည်းတို့ကပေးမသွားဘာမျိုးရှိရပေါ့နော်အဲ့ခါကျရင်ကျွန်တော်ဒီလိုမျိုး CPE scenario လေးသုံးတာများတယ်စက်ရုံတွေကအကျဉ်းကြီးပေါ့နော်အကွာအဝေးအဖြစ်အကျဉ်းကြီးတွေဆိုကျွန်တော်ဒီပတ်ပတ်လေးကခြံထောင်းက CCTV တွေဆိုရင်ကျွန်တော်ဒီ monitoring center ကိုသွားဖို့ဆိုရင် young way wide ပေါ့နော်အဲ့ခါကျရင်ကျွန်တော်တို့ဒါနှိစက်ရာ ACCTV တွေအတွက်ကျွန်တော်တို့ဒါ CCTV တွေနဲ့ပြစ်ပြီးတော့သွားတာမျိုးရှိရပေါ့နော်โอเคအဲ့တော့ပြီးရင် city road တွေပေါ့နော်ဒါတော့ရှင်းပါတယ်မီး point နေမှာလည်းကျွန်တော် CCTV တွေ့ရတယ်ပေါ့နော်ဒါ land တွေသဒ္ဒါတွေအတွက်ပြီးရင်ကျွန်တော်တို့ဒီလိုမျိုး site view area တွေเนาะငါးဖမ်းကန်နေပြီးရင်ဒီဘက်မှာ sunning area တွေဒါတော့ကျွန်တော်တို့ hotel တွေမှာအသုံးရတယ်ပေါ့နော် hotel တွေကဒီချောင်းသာတို့ဒီငွေဆောင်တို့ hotel တွေမှာဆိုရင်ကျွန်တော်အလဲကန်းကြီးဟိုဘယ်လိုကျွန်းလေးပေါ်မှာပေါ့နော်ဒါအပန်းဖြေစခန်းဆောက်ထားတဲ့ပုံစံမျိုးလေးတွေပေါ့နော်ဒါမျိုးတွေဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီလို CCTV တွေသုံးတင်တယ်အဲ့တော့စက်ရုံလုံရုံလေဆိုရင် 90 degree 10 km လောက်ဆိုလုံလောက်တယ်ပေါ့နော်ပြီးရင်ကျွန်တော်တို့က360 2 km 303တင်းတဲ့နေရာလေးရှိမယ်ပေါ့နော်ပြီးရင် 5 km လေးဒါအသုံးပြုလို့ရမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီမှာပေါ့နော်ဒီ point များများသုံးလို့ရတယ်ပေါ့နော်ဒါ multi point ပေါ့များများသုံးလို့ရတယ် longer distance ဆိုလို့ရှိရင်လည်းဒါ15 km လောက်ထိကိုဒါများသွားပြီပေါ့နော်အရင်တော့ဆိုရင်ကျွန်တော် 5 km လောက်ထိပဲပစ္စည်းရရှိတာ ਉਹ နော်ပြီးတဲ့ခါမှာကျွန်တော် wider range ပေါ့နော်360 degree ထိရတယ်ကောင်းလေလဲထွက်လာပြီဖြစ်တယ်ပေါ့နော်အရင်တော့ဆိုရင်ကျွန်တော်တို့က5 point to mark ဒီကို5 ठी ပဲလုံးလို့ရတာအခုဆိုရင်32 ठी support လုံးလာပြီပေါ့နော်အဲ့တော့ဒါလေးဖြစ်ပါတယ်โอเคအဲ့တော့ဒီမှာဆိုရင်ပေါ့နော်ကျွန်တော် CDB အတွက် CPE တွေကိုသုံးမယ်ဆိုရင်အဲဒါပထမဆုံးအစမှာတည်းကကျွန်တော်တို့ဒီအခြေအနေတွေရှိရပေါ့နော်ဘာအခြေအနေလဲဆိုတော့အဲငါတို့ဒီ point to point ပဲသုံးရင်ကောင်းမလား point to mark ဒီ point ပဲသုံးရင်ကောင်းမလားပေါ့နော်ဒါမျိုးတွေအားအစကျွန်တော်တို့စပြီးတော့စဉ်းစားပြီသူ့ရဲ့ angle ကကျွန်တော်တချို့ vendor တွေဆိုလို့ရှိရင် information အတိအကျမပေးတဲ့အခါမှာစဉ်းစားရရန်ခက်တယ်ပေါ့နော်ပေါ့နူမာဒီဝိုင်းသုံးလိုက်ရင်တော့သူ့ရဲ့ဒီပေါ့နော် angle ကsupport လုပ်ပါမလားအဆင်ပြေပါမလားဒါတွေပြန်တွေးရတယ်ပြီးရင်ကျွန်တော်တို့တကယ်တကယ် site လုပ်တဲ့အခါမှာဟိုဘက်ဒီဘက်မျက်နှာချင်းဆိုင်ဖြစ်မဖြစ်တယ်အရန်ချိန်ကြီးရမျိုးရှိတယ်အရင်တော့ဆိုရင် point to point တစုံချိန်တာအောင်ကျွန်တော်တနေကုန်သွားတာရှိတယ်ပေါ့နော်အဟို smooth မဖြစ်တာတို့ဘိုင်းမကောင်းတာပြုတ်လိုက်ကျလိုက်ပေါ့နော်တက်ဟိုချိတ်သွားလိုက်ပြီးရင်ပြန်ပြုတ်သွားလိုက်အဲ့လိုမျိုးတွေဖြစ်တာရှိတယ်ပေါ့နော်ဒါဆိုရင်ညကောင်မလေးလည်းကြုံမှုတဲ့သူလည်းရှိမှာပါအဲ့တော့ point to point လား point to point လားကျွန်တော်တို့ဒါရွေးချယ်ဖို့ခက်ခဲတယ်ကို solution မှာသွားရင်အဆင်မပြေဖြစ်မှာလည်းစိုးရတယ်ပေါ့နော်ပြန်ကျွန်တော်တက်ဆင်တဲ့အခါမှာပေါ့နော် point to multi point ဆိုတော့ကျွန်တော်တို့အချိန်ရမ်းကုန်တာတွေ့ရတယ် point to point တော့မှကျွန်တော်မီလားမမီလားမသိအောင်ဗျာအဲ့လိုမျိုး printer ကြောင်မလို့ဒါဟိုဘက်လှဲလိုက်ဒီဘက်လှဲလိုက်နေရင်တဏီကုန်သွားတာရှိရပေါ့နော်အဲ့တော့ပြုပြင်ထိန်းသိမ်းမှုအပိုင်းမှာဆိုလို့ရှိရင်လည်းကျွန်တော်တို့cloud ပေါ်ကနေရင်တော့ဆိုရင် support မလုပ်ခဲ့တဲ့အတွက်ကြောင့်မလို့တခုခုဆိုရင် on site သွားဟာပြီးရင်ကျွန်တော်ကတိုင်နေမှာအမြင်တက်ထားရတာလीเนาะအဲ့တော့အဲ့အမြင်ကြီးတွေကိုသွားတက်ဘာဖြစ်တာလဲစစ်ဒါမျိုးတွေရှိရပေါ့နော်အဲ့တော့အခက်ခဲတွေအများကြီးကြုံတွေ့ခဲ့ရတာဖြစ်ပါတယ်အဲ့တော့ဒီအခက်ခဲတွေကိုကျွန်တော်တို့ရဲ့ဒီ RE ရဲ့ဒီ CPE တွေကဆလုဖြေရှင်းနိုင်တယ်ပေါ့နော်အဲ့တော့ပထမဆုံးတစ်ချက်ဆိုလို့ရှိရင်လုံးဝ stable ဖြစ်တဲ့ connection ကိုရမယ်ဘာလို့လဲဆိုတော့ဒီ stable ဖြစ်မယ်ကျွန်တော်တို့ coverage တွေလည်းအပြည့်အဝလွှမ်းခြုံနိုင်မယ်ပေါ့နော်โอเคဘာလို့လဲဆိုတော့ဒါဆိုလို့ရှိရင်အရင်တော့ solution ပေါ့နော်ဒါလေးကကျွန်တော်တို့ PC တွေပဲသုံးထားတယ်ဒါပေမဲ့အရင်တော့ solution ကျွန်တော်မရှိခဲ့တော့သုံးထားတာပေါ့နော်မရှိသုံးလေးပေါ့မရှိခဲ့တော့ကျတော့ကျွန်တော်တို့ဘာဖြစ်လဲဆိုတော့အရင်ဒီကောင်ကြီးကdistance အများကြီးမရဘူးလေနော်မရတဲ့ခါကျတော့ကျွန်တော်တို့ကထားပါတော့ဒီဘက်မှာ monitoring center ရှိတယ် CCTV တွေဒီဘက်တွေရောက်နေတာနော်ဒီဘက်မှာတွေပြီးရင်ဒီဘက်မှာတွေဒီဘက်မှာတွေ CCTV တွေရှိတယ်ပေါ့ဗျာအဲ့ခါကျတော့ကျွန်တော်တို့ကဒီကနေပြီးတော့ဒီကိုဒါအဲ့လိုမျိုး distance မရအောင်မရတဲ့ခါကျတော့ကျွန်တော်တို့ကကြားထဲမှာပေါ့နော်အဲ့လိုမျိုးတဆင့်ခံပြီးတော့သွားတဲ့ပုံစံမျိုးရှိရပေါ့နော်အဲ့တော့ထားပါတော့ဒီလောက်မှာ3 km လောက်ထိတစ်ဖက်နောက်ထပ်3 km လောက်ထိတစ်ဖက်ပေါ့နော်အဲ့လိုမျိုးပေါ့အဲ့လိုသွားတဲ့ခါမှာကြားထဲမှာဒီပေါ့နော်station တွေထပ်ခံရတယ်ပေါ့နော်ဒီလိုမျိုး station တွေထပ်ခံရဒီမှာဆိုလို့ရှိရင် station တစ်လုံးဒီဘက်မှာလည်း station တစ်လုံးဒီမှာလည်း station တစ်လုံးအဲ့လိုထပ်ခံတဲ့ခါမှာကျွန်တော်ကဒီ station ကနေလွှင့်တဲ့ wireless ရှိမယ်ဒီ station ကနေလွှင့်တဲ့ wireless ရှိမယ်ဒီ station ကနေလွှင့်တဲ့ wireless ရှိမယ်အဲ့လိုဆိုတော့ကျွန်တော်ဘာဖြစ်လဲဆိုတော့ interference တွေအများကြီးများတယ်နော်အားလုံးဝကိုဒီ line တွေကဘယ်လိုပြောရမလဲ frequency တွေကလုံးဝတက်တိုက်နေပြီ။သူကလည်း 5 GHz only ဒီကောင်လည်း 5 GHz ဒီကောင်လည်း 5 GHz အဲ့တော့ဒီပေါ့နော် frequency တွေလက်ထပ်ပြီးတော့ကျွန်တော်တို့လုံးဝကို connection က smooth မဖြစ်တာမျိုးတွေပေါ့နော်ပေါ်လိုက်ပြလိုက်ဖြစ်တာတွေစသဖြင့်ကို channel interference တွေရှိပြီးတော့သူ့ရဲ့
အဲဒီရရက်ဆက်ကတော့ဗောနော်သူရလုတ်တရားလည်းများပြီးအဆင်မပြေခဲ့ကြဘူးဗောနော်အဆင်မပြေဘူးဖြစ်ရတယ်။အဲ့တော့ကျွန်တော်တို့ကဒီလိုမျိုး point လူမာဒီ point ကို distance များများလိုအပ်လာပြီဆိုရင်အခုဆိုရင်ကျွန်တော်တို့က M Metro series တွေထွက်လာပြီ။ဒါကိုသုံးရမှာဖြစ်ပါတယ်နော်။ဒီမှာဆိုရင်ဗျာကျွန်တော်ခုနပြောတဲ့အတိုင်းပဲဒီကြားထဲမှာဒီ station တွေထပ်ခံရတဲ့ကြောင့်မို့ interference တွေပို့ပြီးတော့များတယ်။ကစင်ရတဲ့သူလည်းပို့ပြီးတော့အလုရှုပ်တယ်ဗောနော်။အဲ့တော့အဆင်ဆင်သွားတယ်နော်။ Okay အဲ့တော့ဒီမှာဆိုတော့ကျွန်တော်ရှင်းတယ် base station ရှိမယ်โอเค360လိုရလားအဲ့ဒါဆိုရင်ကျွန်တော်360ဒီဂရီအန်တနာတက်လိုက်မယ်ပြီးရင်ကျွန်တော်ဒီဘက်မှာ CPE တွေကိုဘယ်လောက်လိုလဲ32လုံးထိချိတ်လို့ရတယ်เนาะဒီပတ်ပတ်လေသူ့ရဲ့အကွာဝေး range အတွင်းမှာရှိနေမယ်ဆိုရင်ကျွန်တော်32လုံးထိချိတ်လို့ရတယ်ဒါဆိုလို့ရှိရင်ဒီကနေဒီအန်တနာနေလွှင့်နေဒီဒီ station ကလွှင့်နေ wireless တစ်ခုပဲရှိမယ်ဒီတစ်ခုကိုပဲကျွန်တော်တို့ကပတ်ပတ်လေကနေပြီးတော့မှဒီ CPE တွေကလှမ်းပြီးတော့ချိတ်မှာဖြစ်တဲ့အတွက်ကြောင့်မလို့ interference လေဒီများစရာမရှိတော့ဘူးတခြားဘေးပတ်ဝန်းကျင်ရဲ့ wireless တွေလေဆော့ချပြီးပြီးသားဖြစ်သွားရပါတော့အဲ့တော့ဒီ solution လေးอ่ะဆိုလို့ရှင်တော့ကျွန်တော်တို့အခုဆိုရင်တော့ဒါသုံးတင်နေပါတော့သုံးတင်နေ solution လေးဖြစ်ပါတယ်အဲ့တော့အဲကျွန်တော်တို့ပစ္စည်းရဲ့ဒါမဲ့အရင်မရှိခဲ့တဲ့မှာသုံးခဲ့တဲ့ traditional way နဲ့အခုလက်ရှိပါတော့ထွက်လာတဲ့ဒီ solution အစ်တနဲ့ဆိုရင်တော့ဒါအများကြီးပို့ပြီးတော့မှကောင်းမွန်သွားတာကိုတွေ့ရတယ်ပါတော့ Okay နောက်တစ်ခုကကျတော့ကျွန်တော်တို့ကဒီပေါ့နော် one click နှိပ်တာနဲ့စက္ကန့်30အတွင်းမှာ auto pairing လုပ်နိုင်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကိုဘက်နဲ့ဒီဘက်ကို IP 2အောင်ချိတ်ကြတာတွေဒီဘက်ကဟာဟိုဘက်ကကောင်ကစက္ကန့်ဝင်ဖတ်ကြတာတွေเนาะဒါမျိုးတွေ password တွေရိုက်ထည့်ရတာတွေဒီကဒီတုံးဟာတွေကကျွန်တော်ပြင်ဝေးပါပြီအဲ့တော့အချိန်တွေအရန်အကုန်တက်တာသွားမယ်ပေါ့နော်အဲ့တော့ point to point ချိတ်ဆက်မယ်ဆိုလို့ရှိရင်လုံးဝကိုအဆင်ပြေတယ်ဒီ master device ပေါ့နော်ကျွန်တော်တို့ဒီ base station ပေါ့ base station မှာပါတဲ့ဒီ button လေးကို one click နှိပ်ရုံနဲ့ဒီ slave တွေဘယ်နှခုတက်ထားထားကျွန်တော်တို့က auto pairing ဖြစ်သွားမှာဖြစ်ပါတယ်เนาะအဲ့တော့စက္ကန့်30ပဲလိုတယ်ဗောနော်အဲ့အတွက်เนาะပြီးရင်ကျွန်တော်တို့ကအဲဒီဘယ်လောက်ကြာရင် configuration ဒီ initial setup ကိုကျွန်တော်တို့ကမိနစ်30လောက်ကိုဒါရှော့ချပေးနိုင်တာဖြစ်ပါတယ်ဟိုပုံမှန်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ slave device တွေအများကြီးများသလို config တွေ light လောက်ရတာเนาะဝင်လောက်ကတာဝင်ဒီ device တွေဝင်ဒီကနေလွှင့်တဲ့ wifi နဲ့ကိုစက္ကန့်ဖတ်ပြီးရှာပြီးရင် password ကိုရိုက်ထည့်ပြင်ချိတ်သွားဒါပြင်နောက်တစ်ခုကိုနောက် IP နဲ့ထပ်ဝင်သူ့ကိုစကန်ဖတ်ပြီးရှာစောက်တဲ့ဖြစ်ပေါ့เนาะအဲ့တော့ CPE တွေအများကြီးများသလိုကျွန်တော်တို့အချိန်တွေအများကြီးကုန်နေကြတယ်အခုဆိုတော့မလိုတော့ဘူးကျွန်တော်ဒီကောင်းလေးကို power ပေးလိုက်ပြီးပြင် base station မှာပါတယ်အဲဒီ button လေးကို one click နှိပ်လိုက်တာနဲ့เนาะစကန်30အတွင်းမှာဒီ slave တွေအားလုံးကို auto pairing ချိတ်ဆက်နိုင်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့အချိန်အားဖြင့်ဆိုရင် 90% လောက်ထိကိုဒါလုံးဝအချိန်ကိုတတ်တာတော့တွေ့ရမှာဖြစ်တယ်ပေါ့เนาะအဲ့တော့ဒါကျွန်တော်တို့ပေးနိုင်တဲ့ဒုတိယ value ပေါ့နော် second value ဖြစ်ပါတယ်။ Okay နောက်ထပ် number 3ချက်ပေါ့နော် number 3ချက်ကတော့ကျွန်တော်တို့ဒါထုံးစံတိုင်းပဲဒီ re product တွေက cloud ကနေပြီးတော့မှအဲ troubleshoot monitoring เนาะစသဖြင့်ပြုလုပ်နိုင်တာဖြစ်ပါတယ်။အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ bridge alignment tool တွေလည်းပါတယ်ပေါ့ဗျာ။ဒီ tool ကဘယ်လိုကူညီပေးလဲဆိုတော့ကျွန်တော်တို့ဒီ signal strength တွေကောင်းမကောင်းကိုအတန်နဲ့เนาะအတန်အဲကျွန်တော်တို့ဒီ ring tone ပေါ့နော်အဲအတန်တုံးနဲ့ပါပြပေးတာเนาะကျွန်တော်တို့ဟိုအပေါ်တွေတက်ပြီးတော့သူ့ရဲ့ signal strength indicator မီးတွေကိုကျွန်တော်တို့ကြည့်နေကြမလို့တော့เนาะချိတ်ဆက်ထားတဲ့အတန်ကိုနားထောင်တာနဲ့သူကဒီကောင်က connection ကောင်းမကောင်း connection မကောင်းလားတခါပြပြီးသူ့ရဲ့အတန်မှာကွဲသွားတာပေါ့နော်ကျွန်တော် offline training မှာဆိုရင်တော့အဲ့အတန်ကိုဖွင့်ပြရတယ်ပေါ့နော်အခု online ကတော့ကျွန်တော်အဲမဖွင့်ပြတော့ဘူးပေါ့နော်အဲ့တော့ offline training လေးရှိရင်လည်းတကယ်လို့စိတ်ဝင်စားရင်ဒါအလင်းတင်လို့ join လို့ရပါတယ် Okay အဲ့တော့ကျွန်တော်အဓိကပြောချင်တာကနောက်ခုချိတ်ဆက်မှုရဲ့ signal strength ကောင်းမကောင်းကျွန်တော်တို့ time rate တက်ပြီးတော့မှ signal မီးတွေကိုကြည့်နေစရာမလိုတော့ဘူး။တိုင်အောင်ကနေပဲဒီ cloud ပေါ်ကနေပြီးတော့မှအတန်အောင်နားထောင်ကြည့်အောင်လည်းကျွန်တော်တို့သိရှိနိုင်တာဖြစ်တယ်ပေါ့နော်။ပြီးရင်ကျွန်တော်တို့ဒီပေါ့နော် spectrum scan ပေါ့ spectrum scan ကကြတော့ကျွန်တော်တို့ဒီမှာပေါ့နော်အဲဒီ 20 MHz 40 MHz 80 MHz စသဖြင့်ရှိတယ်ပေါ့နော်။အဲတော့ဒီ MHz တွေမှာဆိုရင်ကျွန်တော်တို့ဘယ် channel ကအကောင်ဆုံးဖြစ်မလဲဆိုတော့သူက automatic ရှာပြီးတာဖြစ်ပါတယ်နော်။ဥပမာထားပါတော့ကျွန်တော်တို့20 MHz မှာသုံးမယ်ဟေ့ဆိုရင် 20 MHz မှာကျွန်တော်တို့က channel က1611ရှိခဲ့သည်ရှိတော့အဲဘယ် channel ကအကောင်ဆုံးနော် interference အနည်းဆုံးဖြစ်မလဲဆိုတော့သူကရှာဖွေပြီးတာဖြစ်ပါတယ်နော်။ပြီးရင် 40 80စသဖြင့်သုံးမှုစလုံးပေါ့နော်။ဒီကျွန်တော်တို့ frequent ဒီကောင်သုံးမှုစလုံးကိုရှာပြီးနိုင်တာဖြစ်တယ်ပေါ့နော်။အရင်ကဆိုလို့ရှိရင်တခြားဆိုအရင်မဟုတ်ဘူးနော်။တခြားဘန်ဒါတွေမှာဆိုရင်ကျွန်တော်တို့က40 MHz နဲ့တုံထားရဆိုရင်အဲ့ဒီတက်ခုတွေကိုပဲရှာပေးနိုင်တာ။ channel ဟာတွေကိုရှာပေးနိုင်တယ်။ဒါပေမဲ့အခုဆိုတော့ကျွန်တော်တို့ကအဲငါ20နဲ့သုံးပါလား။20နဲ့ဆိုရင်ဘယ်ရဲ့ဘယ် channel ကအဲပေါ့နော် interference အနည်းဆုံးလဲ။ဒါမှမဟုတ်ရှင် 40 နဲ့ဆိုရင်ရောဘယ် channel ကအနည်းဆုံးလဲ။ 80 နဲ့ဆိုရင်ရောဘယ် channel ကအနည်းဆုံးလဲ။အားလုံးကိုသူ automatic scan ဖတ်ပြီးတော့မှ interference အနည်းဆုံး channel ကိုဒါညွှန်ပြပေးနိုင်တာဖြစ်တယ်။အဲ့တော့အဲသူကညွှန်ပြလိုက်ပြီဆိုတော့ကျွန်တော်တို့ထားခဲ့တဲ့ဟာကအဲထားပါတော့ကျွန်တော်တို့ကဒီမှာပေါ့နော်149မှာထားထားရပေါ့ဗျာဒါမဲ့ဒီ channel ကဘေးပတ်ဝန်းကျင်ရဲ့အနှောက်အယှက်တွေများနေတယ်ဆိုရင်
သူကနေပြီးတော့ကျွန်တော်တို့60ကနေ64ပြပြီးတယ်ပေါ့နော်အဲ့ခါကျရင်ကျွန်တော်တို့ကငါတို့ငါ့ channel ကိုတော့ဒီမှာဒီမှာထားလိုက်မယ်ဆိုပြီးတော့ပြောင်းလိုက်လို့ရတယ်เนาะအကောင့်လုံး channel ကိုသူကရွေးချယ်ပေးရဆိုရင်ကျွန်တော်တို့အဲ့ channel ကိုဒီကနေသွားပြောင်းလိုက်လို့ရတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကအဲဒီ connection တွေကကောင်းမွန်သွားပြီးပေါ့နော်ဒီပေးပဝင်ခြင်းနှောက်ချက်တွေကိုကျော်နေသွားမှာဖြစ်ပါတယ်ပြန်ကျွန်တော်ဒီ club ပေါ်ကနေပြီးတော့မှာပေါ့နော်ဘယ်နေရာရောက်ရောက်ကိုယ့်ရဲ့ connection တွေကိုအမြဲပြန်စောင့်ကြည့်နေလို့ရပါတယ်အဲ့တော့ဒီမှာဆိုရင်အော်ဟုတ်ပြီဒီဟာလေးကအဲ connection လေးကအဆင်ပြေနေတယ်လက်ရှိသူ့ရဲ့သွားနေတဲ့ speaker ဘယ်လောက်လဲပြီးရင်ကျွန်တော် signal strength ဘယ်လောက်နဲ့သွားနေတာလဲအပြင် delay time တွေရှိလားအရာအားလုံးကိုကျွန်တော်ဘယ်နေရာရောက်ရောက်လှမ်းပြီးတော့စစ်ဆေးနေလို့ရပါတယ်เนาะဒါ real time ပေါ့နော် real time status ကိုကျွန်တော်စစ်လို့ရတယ်ဒါမှမဟုတ်ရှင်ကျွန်တော်ဒီအောက်မှာဆိုဟာဒီတန်းကျောင်းကလင်းမော်ရောင်လေးတန်းနေပြီဆိုဒီကောင်ကခဏနေသူပြုတ်တော့မယ်ပေါ့နော်ဒါ disconnect ဖြစ်တော့မယ်အခြေအနေရှိနေတယ်အဲဘာဖြစ်လို့လဲမသိဘူးဒါမျိုးတွေကျွန်တော်တို့အချိန်နဲ့တပြည့်ညီဒါသိရှိနိုင်အောင်ဒါကူညီပေးထားတဲ့ tools တွေဖြစ်ပါတယ်ဒါဒီ tools တွေကိုကျွန်တော်တို့က free ရဲ့ CP တွေသုံးမယ်ဆိုရင် cloud ပေါ်မှာတင်ပြီးတော့မှဒါအသုံးပြုနိုင်မှာဖြစ်တယ်ပေါ့နော်ပြီးရင်နောက်တစ်ခွာကျတော့ကျွန်တော်ဒီမှာပေါ့နော်ဒီ bandwidth တွေ bandwidth တွေကိုလည်းကျွန်တော်တို့ဒါချိန်ညှိလို့ဟိုကကြည့်နေလို့ရရပေါ့နော်ဥပမာကျွန်တော်တို့ကဒီ working mode ကိုပေါ့နော် standard ထားမလားဒါမှမဟုတ်ရှင်ကျွန်တော်က bandwidth မများလို့လည်းဆိုရင် high bandwidth mode မှာထားလို့ရတယ်ဒါမှမဟုတ်ကျွန်တော်တို့က interference တွေများနေတယ်ဆိုရင် anti interference mode မှာထားလို့ရတယ်စသဖြင့်ကျွန်တော်တို့ကအဲဒါရွေးချယ်ပြီးတော့အသုံးပြုနိုင်တယ်ပြီးရင်ကျွန်တော်တို့ဒီနှစ်ခုရဲ့ချိတ်ဆက်မှုတွေဆိုလို့ရှိရင်လည်းကျွန်တော်တို့ကဒီမှာဆိုရင်ပေါ့နော်အဲ latency print time တွေပြီးရင်ကျွန်တော်တို့ channel usage တွေပြန်ကျွန်တော်တို့ negotiation speed တွေပေါ့နော်ဒါတွေအားလုံးကိုလက်ရှိသွားနေတယ်ပေါ့နော်ဒီ uplink downlink rate တွေအဲပြီးရင်ကျွန်တော်တို့ camera ဘယ်နှလုံးချိတ်ဆက်ထားတာတွေအကြအားလုံးကိုဒါသိရှိနိုင်မှာဖြစ်တယ်ပေါ့နော်အဲ့တော့အသေးစိတ်ကစားကျွန်တော်တို့ plan ပြီးတော့မှ monitoring လုပ်နိုင်မှာဖြစ်တယ်ပေါ့နော်အချိန်နဲ့တပြေးညီဒါတော့ကျွန်တော်တို့အဲဒီ reggie ပေါ့နော်ဒါ cloud ပေါ်မှာဒီရနိုင်တဲ့ feature ဖြစ်တယ်ပေါ့နော်ကျွန်တော်တို့ဒီ reggie ရဲ့ m2 series လေးကိုသုံးမယ်ဆိုရင်ဒီဟာတွေအကုန်လုံးကိုအသုံးပြုနိုင်မှာဖြစ်ပါတယ်အဲ့ကျွန်တော်တို့ alignment tool တွေသုံးလို့ရမယ်เนาะ channel တွေ scan ဖတ်ပြီးတော့မှာအကောင်းဆုံး channel ကိုမြှပြပေးနိုင်မယ်ပြီးရင်ကျွန်တော်တို့ကဒီပေါ့เนาะနောက်ပိုင်းပေါ့เนาะကျွန်တော်တို့ဒီ testing နဲ့ installation ပိုင်းနေဒီကျွန်တော်တို့ဒီပေါ့เนาะ troubleshoot လုပ်တဲ့ပိုင်းနေ monitoring လုပ်တဲ့ပိုင်းနေတကယ်လို့ကျွန်တော်တို့က plan ပြီးတော့မှာ reboot ချမယ်ဆိုရင်ချလို့ရတယ်ပေါ့เนาะဒီနေရာတွေကိုဒီနေရာတွေရရှိနိုင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့ဒါအဲ third value ပေါ့เนาะအဲ့တော့ဒီမှာအချင်းချင်းကမယ်ဆိုရင်တော့ကျွန်တော်တို့က point to multi point CCTV solution အတွက်ဆိုရင်ဒါ stable ဖြစ်တယ်ဒီပေါ့နော်နှွှမ်းချုံမှုအပြည့်အဝပေးနိုင်တယ်เนาะဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ low at the low ကျွန်တော်တို့ရဲ့အဲဒီပေါ့နော်ဒီ antenna တွေကိုရွေးချယ်နိုင်တယ်360လို360တက်မယ်120လို120တက်မယ်ပေါ့နော်အဲ့တော့ကိုယ့်ရဲ့ project align ဒီ coverage အပြည့်အဝပေးနိုင်တဲ့ product တွေထွက်ထားပြီးဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ကအချိန်အရန်တက်တာတယ်เนาะ point to multi point ချိတ်ဆက်မယ်ဆိုလဲ30 second ပဲလိုတယ် one button one click နဲ့ဒါရတယ်ပေါ့နော်ပြီးကျွန်တော်တို့ cloud ကပြင်ပြင်ထင်ထင်ရလွယ်ကူမယ်အဲဘယ်နေရာကမဆိုးလှမ်းပြီးတော့မှ monitoring troubleshoot လုပ်နိုင်မှာဖြစ်ပါတယ်ပေါ့နော်ဒါကျွန်တော်တို့ရဲ့ value တွေဖြစ်တယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒါအဲပေါ့နော်ဒီ CCTV CCTV scenario ပေါ့နော်ဒါ CCTV scenario ဆိုရင်ကျွန်တော်ချက်ဒီမှာဆိုရင်ပေါ့နော်ကျွန်တော်တို့ဒီ case တွေပေါ့နော် success case တွေလည်းကျွန်တော်တို့ရှိနေပြီဖြစ်တယ်ပေါ့နော်အဲ့တော့ဒီ success case ပထမဆုံး success case ဆိုတော့ကျွန်တော်တို့ဗာလဲဆိုတော့အဲ NVCTB ပေါ့နော် CTB solution အတွက်ပေါ့ကျွန်တော် local NVR နေပြီးတော့မှာအဲ video data အချက်လက်တွေစောင့်ကြည့်မယ်ပေါ့နော်အဲ့တော့ဒီမှာကဗာလဲဆိုတော့ကျောင်းနေဈေးဝယ်စင်တာရဲ့ scan တွေတော့လုံးဝအဆောက်အဦပေါ့နော်အများကြီး camera ပေါင်း1000ကျော်တက်ဆင်ထားတယ်တနေရာမှာ camera 50နဲ့လုံး80လောက်ရှိရပေါ့နော်အဲ့တော့ကျွန်တော်တို့အဲဈေးအစားတော့အဆောက်အဦအကုန်လုံးပေါ့နော်အဲ့ပေါ်မှာကျွန်တော်တို့၄ဘက်၄လန်ရှိနေရပေါ့နော်၄ဘက်၄လန်ဒီမှာလိုအပ်နေတာပေါ့ဒီဘက်မှာဆိုလို့ရှိရင်ကင်မရာရှိမယ်ဒီဘက်မှာလည်းကင်မရာရှိမယ်ဈေးဝယ်စင်တာတွေရဲစခန်းနေလူတွေကြွားတဲ့ public area တွေပေါ့နော်အဲ့လို public လေးမှာရှိနေရဆိုရင်ကျွန်တော်ကဘာလို့လဲဆိုတော့360ဒီဂရီနှွှမ်းချုံမှုလိုအပ်နေပြီဖြစ်ပါတယ်เนาะအစိုးရအဒီအစိုးရအဆောက်အဦပေါ့နော်360ဒီဂရီလိုအပ်နေပြီဖြစ်တယ်ပြီးရင်ဒီမှာဆိုတော့ဒီဇိုင်းကဘယ်လိုဆွဲလိုက်လဲဆိုတော့ကအဲဒီ base station က၄ခုတက်ဆင်လိုက်ပြီပေါ့နော် base station ကဒီမှာအတစ်ခု2ခု3ခု4ခုပေါ့နော်၄ခုတက်ပြီးတော့မှကျွန်တော်တို့က60ဒီဂရီ60ဒီဂရီအန်တနာကိုဒီ base station 4ခုဆိုရင်ကျွန်တော်တို့အန်တနာလေး4ခုပဲတက်ကမှာလေနော်အန်တနာ4ခုအဲ့တော့တက်ဆင်လိုက်တယ်ဆိုရင်ကျွန်တော်တို့ပြီမှာအဲဒီပေါ့နော် CPE ကကြတော့အခု40နဲ့60ထိဒါတက်ဆင်လိုက်တယ်ပေါ့နော်အဲ့တော့ core frequency interference ဆောင်ရှားဖို့တော့80 MHz ကိုအသုံးပြုထားတာဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်360ဒီဂရီ360ဒီဂရီလိုတယ်ဘာလို့သူ360ဒီဂရီအန်တနာကိုမရွေးလဲဆိုတော့ကျွန်တော်တို့ distance ကြတော့များများလိုအပ်တာဖြစ်တယ်ပေါ့နော်အဲ့ distance များများလိုအပ်တဲ့ပြည်တော့ကြောင့်ကျွန်တော်တို့က90 degree antenna sector antenna ကိုအဲဒီ၄ခုတုံးလိုက်တယ်ပေါ့နော်၄ခုတုံးလိုက်ရဆိုရင် 90 90 90 90ဆိုတော့ကျွန်တော်တို့360ဖြစ်သွားတယ်ပေါ့ဗျာ360ဖြစ်သွားမယ်ပြီးရင် distance အားဖြင့်ဆိုလို့ရှိရင်လည်း
အဲကျွန်တော်90ဆိုလို့ရှိရင်ဘယ်လောက်ရမလဲနော်10ကီလိုမီတာထိရမယ်10ကီလိုမီတာထိရသွားတယ်အဲ့တော့ဒီကြားထဲမှာအဆောက်အဦတွေမှာဆိုရင်ကျွန်တော်တို့က CPE လေးတွေတက်လိုက်တယ်ပေါ့နော် CPE လေးတွေတက်လိုက်တယ် CPE အခုပေါ့က40နဲ့60ထိရှိတယ်ပေါ့နော်ဒါကကင်မရာအလုံးတစ်ထောင်ကျော်တက်ဆင်ထားတယ်360ဒီဂရီ coverage ရှိမဲ့ project တစ်ခုရဲ့အဲဒီလုပ်ထားတဲ့နမူနာတစ်ခုဖြစ်ပါတယ် Okay နောက်တစ်ခါကျတော့ကျွန်တော်တို့ Turkey မှာပေါ့နော် Turkey ကကျတော့ဗာလဲဆိုတော့အဆောက်အဦက16ခုရှိတယ်တဲ့တစ်ခုမှာကင်မရာ၄လုံးเนาะပြီးရင်ကျွန်တော်ဗီဒီယိုအင်တာကွန်က၄ခုပေါ့เนาะ၄ခုတက်ဆင်ဖို့လိုအပ်တယ်ပေါ့เนาะအကွာဝေးကကျတော့ကျွန်တော်600မီတာဆိုတော့ဒီ1ကီလိုမီတာလောက်တော့မရှိဘူးပေါ့เนาะ600မီတာအကွာဝေးက600မီတာ building က16ခုမှာတလှေက CCTV ဒေတာတွေလည်းသုံးထားတယ်တဲ့အဲ monitoring room ကလည်းစောင့်ကြည့်ဖို့လိုအပ်တယ်ပေါ့เนาะအဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ဒါပေါ့เนาะအဲ့လိုသူကလိုအပ်တာရဗျာ building က16လုံးနေရောနော်အဆောက်အဦက16ခုเนาะသာပါတော့အဲ့လိုမျိုးဆိုတော့အဲဒီအရင်ပေါ့နော်လက်ရှိ solution ပေါ့နော်လက်ရှိသူတို့သုံးထားပြီးခဲ့တဲ့ solution ကကြတော့ဘယ်လိုလဲဆိုတော့ point to point ကို bridge 16စုံအောင်တတ်ထားတယ်အဲ့တော့ဒီတိုင်တစ်ခုထဲမှာကျွန်တော်တို့ကဒီလိုမျိုး bridge တွေ16လုံးအောင်တတ်ထားတဲ့အတွက်ကြောင့်မလို့ interference ကတော့လုံးဝ share ပဲနော်လုံးဝကို interference အများဆုံးအခြေအနေဖြစ်တယ်ပေါ့နော်အဲ့တော့စင်မပြေဘူးကျွန်တော်တို့ဒီမှာ camera တွေကဘောလိုက်ပြောက်လိုက်ပြီးဖြစ်တယ်စသဖြင့်ပေါ့နော်ဒီလိုပြဿနာကြုံတွေ့နေရဖြစ်တယ်အဲ့ကျွန်တော်တို့ကသွားလိုက်တဲ့အခါမှာပေါ့နော်ဒါတူရကီကဒီ rigid turkey ဘက်ကနေပြီးတော့မှဒီ project ကိုသွားကြည့်ရဲသွားကြည့်ရတဲ့အခါမှာ solution အသစ်ပေးလိုက်တယ်ပေါ့နော်ဒီ solution အသစ်ကဘာလဲဆိုတော့ကျွန်တော်တို့ air metro base station တစ်ခုတက်တယ်ပြီးရင်ကျွန်တော်တို့360 degree เนาะကျွန်တော်အဲ့ဘာလို့ဆိုတော့ဘာလို့360သုံးလဲဆိုတော့ကျွန်တော်တို့600မီတာပဲရှိနော်600မီတာဆိုတော့ကျွန်တော်360 antenna ကိုသုံးလို့ရတယ် omnidirectional antenna ကိုသုံးလို့ရတယ်အဲ့တော့ antenna ကတစ်ခုနဲ့ base station တစ်ခုသုံးပေးလိုက်တယ်အဲ့ဆို360 degree ကိုထောက်ချုံပြီးသွားပြီးပြီးရင်ကျွန်တော်အဆောက်အဦ16ခုကနေပြီးတော့မှ air metro 460f เนาะ first ethernet ပဲလိုအပ်တယ်ဘာလို့ဆို CDMA project ဆိုတော့ကျွန်တော်က gigabit performance မလိုအပ်ဘူးပေါ့เนาะအဲ့တော့ first ethernet performance ရတယ် CPE ကကြတော့အဆောက်အဦ16လုံးအတွက်တစ်လုံးမှာတစ်ခုတက်လိုက်ပြီးဆိုရင်16စုံတက်လိုက်တယ်เนาะဒီ16စုံကကျွန်တော်တို့ interference မများဘူးဘာလို့လဲဆိုတော့ကျွန်တော်တို့ base station မဟုတ်ဘူးလွှင့်ပေးတဲ့ကောင်မဟုတ်ဘူးပေါ့ဗျာအဲ့ကြောင့်မလို့ကျွန်တော်တို့ဒီမှာ air metro က16လုံးတက်လိုက်တယ်ဒါဆိုလို့ရှိရင်ကုန်ပစ္စည်းလည်းအများကြီးတက်တာသွားတယ်ပစ္စည်းကလည်းအဲ့လို device တိတ်လို့ရာမျိုးမရှိတော့ဘောเนาะအဲ့တော့ဒီမှာဘောเนาะဒီ bridge အစုံအများကြီးဝယ်တာထက်20ရာခိုင်နှုန်းတော့တို့ကုန်ကြစီတက်တာဝါတယ်တဲ့ပြီးတော့ဒီတိုင်တိုင်ထဲမှာ bridge တွေတက်เสียမလို့ဘောเนาะအဲ့တော့ interference တွေ short ချနိုင်တယ် cloud ကိုသုံးပြီးတော့လေကျွန်တော်တို့က centralized management ကိုရရှိနိုင်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီ solution အစ်စ်နဲ့ပဲကျွန်တော်တို့ဒါလုပ်ပေးလိုက်တယ်ဘောလေအဲ့လိုမျိုးလေးပေါ့ Okay နောက်တစ်ခါကျတော့ကျွန်တော် sorry ပါဘောเนาะ sorry မှာဆိုရင်တော့ဘာလဲဆိုတော့ तू land တာလမ်းမှာရှိတဲ့ CDB အတွက်ပေါ့နော်အဲ့တော့လမ်းတစ်လမ်းမှာဆိုရင်ကျွန်တော် 1 ကီလိုမီတာလောက်ထိအရှိရှိတယ်ပေါ့နော်လမ်းတစ်လမ်းကပြီးတော့ဓာတ်တိုင်တစ်တိုင်းမှာကင်မရာ2လုံးတက်ထားတယ်နော်တစ်လမ်းလုံးမှာဆိုရင်တော့ကင်မရာ16လုံးဆိုဓာတ်တိုင်က8တိုင်ရှိမယ်ပေါ့ဗျာဓာတ်တိုင်ကဓာတ်တိုင်မှာ2လုံးဆိုတော့16လုံးဆိုတော့အဲတစ်လမ်းမှာကင်မရာအဲ sorry တစ်လမ်းမှာအဲဓာတ်တိုင်က8တိုင်8တိုင်ရှိမယ်ပေါ့နော်8တိုင်ရှိမယ်ဆိုတော့ကျွန်တော်ဒီမှာအဲ base station ကကျွန်တော်ဘယ်လိုသုံးလိုက်ဆိုတော့2ခုသုံးလိုက်တယ်2ခုခုပတ်ဒီပဲဖြစ်လိမ့်မယ်ပေါ့နော်အဲ2ခုသုံးလိုက်တယ်ပြီးရင်ကျွန်တော်တို့က120 degree ရောရိုင်းပပလည်းမလိုဘူးပေါ့နော်လမ်းဖြစ်တဲ့ကြောင့်လို့ဒီဘက်တစ်ဖြောင်းဒီဘက်တစ်ဖြောင်းလို့ရပြီပေါ့နော်အဲ့တော့120 degree အဲ sector antenna က2ခုသုံးတယ်ပေါ့နော်2ခုသုံးလိုက်တယ် 16S120 2ခုသုံးလိုက်တယ်ပြီးရင်ကျွန်တော်တို့က 460F ကို8စုံ8ခုသုံးလိုက်8စုံမဟုတ် sorry 8ခုပေါ့နော်ကျွန်တော်ပြောလို့ပဲဓာတ်တိုင်ကဒီ8တိုင်ပဲရှိတာကင်မရာကဒါတစ်တိုင်မှာ2လုံးဆိုတော့16လုံးပေါ့နော်အဲ့တော့ဓာတ်တိုင်8တိုင်မှာဆိုရင်ဒါအဲ CPE လေးတစ်ခုစီကိုတက်လိုက်တယ်ပြီးရင်ကျွန်တော်တို့က base station က2ခု antenna က2ခုနဲ့ပေါ့တစုံပေါ့နော်တစုံဟိုဘက်ဒီဘက်တက်လိုက်အဲ့ဆိုလို့ရှိရင်ကျွန်တော်တို့လုံးဝကိုအဆင်ပြေသွားပြီပေါ့နော်ဒီမှာသူ့ရဲ့တက်ဆင်ပုံလေးပြသထားတယ်ဒီဘက်ဒတိုင်ကဒီဘက် base station ကကြတော့အဲဒီဘက်တချမ်းအတွက်ဒီဘက် base station ကရှင်ကကြတော့ဟိုဘက်တချမ်းအတွက်ပြီးရင်ဓာတ်တိုင်ဒီမှာကြတော့ကျွန်တော်တို့ကကင်မရာနဲ့ကင်မရာနှလုံးနဲ့ဒီ CPE တစုံနဲ့ CPE လေးနဲ့တက်ထားလိုက်တယ်အဲ့တော့ဒီကလွှင့်တဲ့ဟာကိုကျွန်တော်တို့ဒီကနေရမယ်ပေါ့နော်ဒီနှစ်ခု connection ရသွားမယ်အဲ့လိုမျိုးပေါ့နော်အဲ့လိုနဲ့ဓာတ်တိုင်8တိုင်အတွက် CPE 8ခုဒါအသုံးပြုလိုက်ရဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကအဲလုံးဝ smooth ဖြစ်တဲ့ video streaming connection ကိုရရှိသွားတာဖြစ်တယ်ပေါ့နော်လိုမျိုးပေါ့ဒါဆိုရင် video မှာပြတ်ထားတဲ့အတိုင်းပဲလုံးဝကိုအဆင်ပြေတယ်ပေါ့နော်ကင်မရာကလည်းအခုဒါ16လုံးရှိရပေါ့နော်လမ်းတွေမှာအဆင်ပြေရပါတော့ကျွန်တော်တို့ဒါလမ်းတွေရဲ့ဒီကင်မရာ project တွေရခဲ့လို့ရှိရင်ဒီလိုပုံစံလေးကို reference view ပြီးတော့မှအသုံးပြုလို့ရတာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်တို့ဒီမှာပေါ့နော်ဒီ WISP ဒီပေါ့နော်ကျွန်တော်တို့အဲဒီကင်မရာ project တွေပြီးသွားတဲ့အခါမှာတကယ်လို့ WISP project ပေါ့နော်ကျွန်တော်ခုနပြောတဲ့အတိုင်းပဲ fiber internet မရောက်ရှိတဲ့ဒေသတွေမှာဒီ wireless နဲ့ wifi service ကိုပေးခြင်းနဲ့เนาะကျွန်တော်ရဲ့ partner ကြီးတွေအတွက်ဆိုလို့ရှိရင်ဒီမှာ pre-stage မှာဆိုရင်ဘာတွေစဉ်းစားရလဲဆိုတော့ကျွန်တော်เนาะကျွန်တော်တို့ဒီလိုမျိုးဆိုလို့ရှိရင်တွက်ကြရမယ်လीเนาะကျွန်တော်တို့အဲ
ဒီ Google Map တွေကိုသုံးပြီးတော့မှ distance တွေဘယ်လောက်ရှိလဲဒါတွေတိုင်းရမယ်ပေါ့နော်တိုင်းရမယ်ပြီးရင်ကျွန်တော်တို့ကအဲ့နှစ်ခုရဲ့ longitude ဓာတ်တီကျူးတွေပေါ့နော်စသဖြင့်အမြင့်ဘယ်လောက်ထားမှာလဲဒါတွေကိုတွက်ထုတ်ရမှာဖြစ်ပါတယ်အဲ့တော့ survey 2ကဘာလို့ရလဲဆိုတော့နှစ်ခုအပေါင်းဆက်ပြီးတော့အသုံးပြုပါတယ်ဒါကျွန်တော်တို့အရင်တော့ဆိုလို့ရှိရင်ပေါ့နော်အဲ့တော့ professional report ထုတ်ဖို့ဆိုရင်အချိန်ရမ်းကြာတယ်ကျွန်တော် Google Map မှာသွားပြီးတော့မှ location ကိုသွားထောက်ရတယ်သွားထောက်ပြီးလို့ရှိရင်ဒီကိုအသုံးပြုကျင်တဲ့ဒီပေါ့နော် base station နေရာနဲ့ CPE နေရာနဲ့အကွာအဝေးဘယ်လောက်ရှိလဲဒါတွေကိုသွားတိုင်ရတယ်တိုင်းမလို့ရှိရင်အဲ့ဒီအတွက် heat map ကိုကျွန်တော်က heat map software တွေကိုသွားပြန်ခဲ့ရတယ်အဲ့တော့ software တွေနှစ်ခုသုံးခုပေါ့နော်အနည်းဆုံးနှစ်ခုလောက်ထိသုံးပြီးတော့မှဒီ report တွေကိုထုတ်ဖို့ပြင်ဆင်ရတယ်အဲ့တော့အရန်ခက်ခဲတယ်တချို့သော survey tool တွေကကျွန်တော်အလကားမရဘူးဝယ်ပြီးတော့သုံးရတာရှိတယ်ပေါ့နော်ဒီလိုအခြေအနေတွေကြောင့်ခက်ခဲခဲ့တယ်နောက်တစ်ခုတက်ဆင်မှုအပိုင်းမှာဆိုလို့ရှိရင်လည်းကျွန်တော်ချိန်ညှိရတယ်နော်လူ၂ယောက်ကလုံးဝနေတဝက်လောက်နေတဝက်လောက်အနည်းဆုံးနေတဝက်လောက်ကြာတယ်အာဟိုဘက်ဒီဘက်အာဟုတ်ပါဘေးဘက်ဆောင်ညာဘက်ဆောင်မရသေးဘူးဟိုမျက်နှာချင်းစိမ်ဖျောက်နေနေပြန်လှည့်အောင်စသဖြင့်ပေါ့နော်ဒါတွေကိုအများအားဖြင့်ဒါချိန်ညှိနေရတယ်လောက်ရတာလည်းလွယ်လွယ်ကူကူမဟုတ်ဘူးကျွန်တော်ကဒါတွေကတိုင်ပေါ်ရင်းညမ်းပေါ်ရင်းတက်ပြီးတော့လောက်ရတာဖြစ်ပါတယ်အဲ့တော့ဒီပေါ့နော်မှန်မှန်ပြီးတော့စိမ်မှန်းတယ်ကွာဟိုဘက်လှည့်အောင်ဒီဘက်လှည့်အောင်လောက်ရဖြစ်တော့ကြမလို့ဒီ interference တွေကိုကောင်းကောင်းမွန်မွန်လောက်ရအပြည့်အဝရှောင်ချနိုင်ခြင်းမရှိဘူးပေါ့နော်ဒါလောက်ရဒီ connection တွေကမကောင်းခဲ့ဘူးပြီးတော့ပြင်ထိန်သိမ်းမှုအပိုင်းမှာလည်းဒီ customer ကဒီမှာပေါ့နော်ဟာပြတ်တောက်သွားပြီဆိုရင် complaint တက်မယ် complaint တက်တဲ့ခါမှာကျွန်တော်တို့ကဒီပေါ့နော်အဲ့ရှိရနေအောင်တွားတာမျိုးရှိရဒါမှမဟုတ်ရှင် customer complaint တက်မှာကိုကတိရဖြစ်တဲ့ကြောင့်မလို့ image လည်းမကောင်းဘူးပေါ့နော် customer အားကိုကောမယ်ပေါ့နော်ဟာပြတ်သွားပြန်ပြီဘာညာပေါ့ပြီးရင်ကျွန်တော်တို့ကဒီအဝေးကနေလည်းလှမ်းပြီးတော့မြန်မြန်ဆန်လုပ်ပေးလို့မရဘူး on site ကိုတွားပြီးတော့မှပြဿနာကိုအဖြေရှာရတဲ့ပုံစံမျိုးဖြစ်နေရပေါ့နော်ဒါကျွန်တော်တို့အရင်ကခက်ခဲခဲ့တဲ့ပိုင်းဖြစ်တယ်အခုဆိုရင် WISP project တွေအတွက်ကျွန်တော်တို့ရဲ့ MFRO series တွေကဒီအများကြီးကူညီပေးနိုင်နေပေါ့နော်အဲ့တော့ပထမဆုံးတစ်ချက်ဗာလဲဆိုတော့ကျွန်တော်တို့ဒီ promo profit အကျိုးအမြတ်အတွက်ပေါ့နော်အကျိုးအမြတ်အတွက်ဆိုလို့ရှိရင်လုံးဝကိုကျွန်တော်တို့အနေနဲ့တခြား partner နဲ့ရှင်းမယ်ဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ရဲ့ဒီ strategy ကဘယ်လိုသွားလဲဆိုတော့စွမ်းဆောင်ရည်ပေါ့နော်ဒီ performance ကဒီကျွန်တော်ပြောရမလဲကျွန်တော်တို့သွားတဲ့ဟာကအဲ့ SD ဇာတ်ကြီးကိုတစ်ချက်ခဏထားလိုက်ပါတော့ကျွန်တော်တို့သွားတဲ့ပုံစံဘယ်လိုလဲဆိုတော့ဈေးနှုန်းတူနေပြီဆိုလို့ရှိရင်ကျွန်တော်တို့ performance ပိုကောင်းတယ်ဒီမှာတခြားဘာသာနဲ့ဈေးနှုန်းတက်တူနေပြီဆိုရင်ကျွန်တော် performance ပိုကောင်းတဲ့ performance ကိုပေးတယ်တကယ်လို့ကျွန်တော်တို့က performance ကတူနေပြီဆိုရင်ကျွန်တော်ကဈေးနှုန်းတက်တာနော်အဲ့ဒီပုံစံအတိုင်းပဲသွားတာဖြစ်တဲ့ကြောင့်မလို့ဒါဒီဒါညီကောင်မအနေနဲ့ဒါအသုံးပြုမယ်ဆိုလို့ရှိရင်ဈေးနှုန်းတူနေပြီ okay sorry performance တူနေပြီကျွန်တော်တို့လိုချင်တာကလည်းဒီချက်လက်တွေဗျာအဲ့အချက်လက်တွေစုံမယ်အဲ့တော့ရမယ် performance တူနေဆိုကျွန်တော်ကဈေးနှုန်းတက်တက်တာနဲ့ဝယ်ယူလို့ရတယ်နော်အဲ့ဒါတခုရှိမယ်ကျွန်တော်တို့ဒီဈေးနှုန်းတူနေပြီဆိုရင် customer ကိုပို့ပြီးတော့ကောင်းမွန်တဲ့ performance တွေပေးနိုင်တယ်ပေါ့နော်အဲ့တော့ဒီ SI တွေဒီ installer တွေနော်ဒီ partner တွေအတွက်ကျွန်တော်တို့ရဲ့ဒီ partner အတွက်ဆိုလို့ရှိရင်ဒီလိုမျိုးဒီ profit margin ပေါ့နော်များများလေးရရှိအောင်လို့ဒါပေးထားတာဖြစ်တယ်ပေါ့နော်အဲ့တော့ value tool အနေနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီခုနပြောခဲ့တဲ့ဒီ survey tool တွေနဲ့တွက်ချရတဲ့ပုံစံပေါ့နော် survey software သို့မဟုတ် application နှစ်ခုလိုအပ်တယ်အဲ့မှာကျွန်တော်တို့က survey tool တွေကအလကားမရရင်ဝယ်သုံးရတာမျိုးရှိတယ်ပေါ့နော်အဲ့တော့ရှုပ်ထွေးတယ်ပေါ့နော်ပေါင်းဆက်ပြီးတော့သုံးရတယ်longitude time distance time ပြီးအဲ့ကွာဝေးကိုမှတ်ပြုရှင်ကျွန်တော်တို့ကအဲ့ဒီ survey tool ထဲမှာတွက်ထည့်ပြီးနော်အခုခုများမှားသွားလို့ရှိရင်ကျွန်တော် information ချက်လက်တွေတောက်လျှောက်မှားမှာဖြစ်တယ်ပေါ့နော်အခုဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီ bridge cloud ပေါ်မှာ AI heat map ဆိုပြီးတော့ပါလာပြီးဖြစ်သွားတယ်အဲ့ဒီ AI heat map ပေါ်မှာကျွန်တော်တို့အနေနဲ့ဒီပေါ့နော် bridge တွေအတွက်ကိုပါကျွန်တော်တို့ဒီ heat map တွက်ထုတ်နိုင်ပြီဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာပြပြီပေါ့နော်ဗီဒီယိုလေးနဲ့ပြပြီမှာဖြစ်တယ်အဲ့တော့ဒီ heat map ကိုအစမ်းပြီးတော့သုံးကျင်နေဆိုရင်ကျွန်တော် rugi cloud account တစ်ခုဖွင့်ရမယ်ပေါ့နော်ဖွင့်ပြီးလို့ရှိရင်ကျွန်တော် rugi network ဒီ cloud.ruginetwork.com မှာသွားပြီးတော့ဝင်ပြီးတော့မှာအဲ့ AI heat map ဆိုတဲ့နေရာလေးမှာသွားပြီးတော့မှာအသုံးပြုနိုင်တာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့ဒီမှာနော် CPU ဘယ်နှခုထားမလဲနေရာချမယ်distance ကဘယ်လောက်ချလိုက်တာနဲ့ဗျာသူ့ရဲ့ဒီ distance ဘယ်လောက်ရှိတယ် coverage ဘယ်လောက်ရမယ်ဆိုတာကိုလုံးဝ auto တွက်ထုတ်ပေးတာဖြစ်ပါတယ်အဲဆိုရွှေ့လိုက်ပြီဆိုတာနဲ့ဗျာသူအကွာဝေးဘယ်လောက်ရောက်နေပြီလဲဆိုတာတခါလေးပြပြီးပြီးတော့မှကျွန်တော်တို့ကဒီမှာဘောနောအယောင်လေးတွေနဲ့သူ့ရဲ့ဒီဘောနော signal strength တွေဘယ်လောက်ရှိလဲဘလောက်ပါဝေးဒီ coverage branch ထုတ်နိုင်လဲဆိုတာကိုအတိအကျပြပေးရဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီပေါ့နော် tool တစ်ခု၃ယူနဲ့၃ယူနဲ့ဒါအားလုံးကိုတွက်ထုတ်နိုင်ပြီဖြစ်တယ်ပေါ့နော်ဒီမှာ CPE ဘယ်နှလုံးသုံးထားလဲဘာမော်ဒယ်တွေလဲတခါတည်းပြပေးရပေါ့နော်အဲ့တော့ report တွေလည်းကျွန်တော်ထုတ်ယူလို့ရတယ်အဲ့တော့ professional ဆန်တဲ့ report တစ်ခုကို customer ကိုကိုယ်ပြနိုင်တာဖြစ်တယ်ပေါ့နော်ကိုယ့်အကူကို project ကိုလုပ်ဖို့အတွက်လဲဒါက reference အနေနဲ့ယူထားလို့ရတယ်
ကျွန်တော်တို့သွားမလုပ်ခင်ပေါ့နော်ပွဲမူငွေပြန်ချင်းပါဖို့သူလိုမျိုးသွားမလုပ်ခင်ကျွန်တော်တို့လိုအပ်တဲ့အချက်လက်တွေကိုဒေတာတွေကိုဒီမှာတစုတစည်းပဲဒါတွက်ထုတ်ထားလို့ရတယ်ပေါ့နော်အဲ့တော့ Excel နဲ့လား PDF file နဲ့လား Word file နဲ့လားစသဖြင့်ဒါရတာထုတ်လို့ရတာဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့အနေနဲ့အရင်ဆုံးဒါ AI tool နဲ့တွက်ထုတ်ပြီဆိုကျွန်တော်တို့တက်ဆင်ရမယ့်နေရာကြီး confirm ဖြစ်သွားပြီပေါ့နော်confirm ဖြစ်သွားပြီဆိုရင်တော့ကျွန်တော်တို့ဒါလူပေါ့နော်လူကအနည်းဆုံးဟိုဘက်မှာ2ယောက်ဒီဘက်မှာ2ယောက်နော် point to point တော့ပဲကြည့်အောင်ပေါ့နော် point to မှာဒီ point ခဏထားအောင် point to point ပဲဆိုလို့ရှိရင် base station ဘက်မှာ2ယောက်လောက်အနည်းဆုံးလိုတယ်ဒီဘက်မှာ2ယောက်လောက်အနည်းဆုံးလိုတယ်4ယောက်လောက်လိုတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကတယောက်ကအပေါ်မှာချိန်ညှိနေမယ်နောက်တစ်ယောက်ကဖုန်းနဲ့ပြောနေရပြောပေးနေရဟိုဘက်ကလည်းဖုန်းပြောတဲ့သူနဲ့ကိုဘလောက်အပေါ်ဘလို့ပြောလဲဘယ်ဘက်လှဲ့ဆိုလို့လဲလှမ်းပြောဟာဘယ်ဘက်လှဲ့ဦးနားဘက်လှဲ့ဦးအပေါ်ကလူကလည်းအောက်ကဖုန်းပြောတဲ့လူပြောတဲ့အတိုင်းလိုက်လှဲ့နော်အဲ့ဒါတော့မှကျွန်တော်တို့ဒါတစ်နေ့လုံးအချိန်ကုန်သွားတာရှိတယ်ပေါ့နော်အဲဒီလိုမျိုးတွေကျွန်တော်တို့ဒါအန္တရာယ်များတဲ့အချိန်တွေကနေပြီးတော့မှလူပြောမှဆိုရင်တော့လေပါလဲတော်တော်လေးများများသုံးပြီးတော့မှတက်ဆင်ရတယ်ပေါ့နော်အခုဆိုတော့ကျွန်တော်တို့ခုနကပြောခဲ့တဲ့အတိုင်းမျိုးနော်ကျွန်တော်တို့ဒီအတန်ပေါ့နော်အတန်လေးနဲ့တခါတယ်ဒီ signature ရွှန့်ကောင်းမကောင်းကိုပြပေးတာဖြစ်တယ်ပေါ့နော်အဲ့တော့ bridge alignment tool လေးရှိပါတယ်အဲ့တော့ဒီမှာပေါ့နော်အတန်လေးအဲ့လိုဒါဆိုလို့ရှိရင်ကျွန်တော်တို့က signature သိမ့်မကောင်းပေါ့နော်အဲ့တော့ဒါကိုနားထောင်ရုံနဲ့ကျွန်တော်တို့က signal တွေကဘယ်လိုအချိန်မှာကောင်းလာပြီလဲဆိုတာကိုသိရှိနိုင်တယ်ပေါ့နော်အဲ့လိုလေးတွေတားနိုင်တာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့အကောင်းဆုံးရှင်းနေရောက်ပါတယ်ပေါ့နော်တို့လေးပြပေးနိုင်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီဟာက application ရှိအောင်လည်းသုံးလို့ရတယ် application ပေါ်သွားမယ်ပြီးရင်ကျွန်တော် bridge alignment ဆိုတာလေးထောက်လိုက်ပြီးဆိုတာ ਨੇ ကျွန်တော်တို့ဒီနှစ်ခုရဲ့ဒီ connection ပေါ့နော်ချိတ်ဆက်မှုတွေကိုမှကောင်းမကောင်းကိုအတန်နဲ့ပြပေးနိုင်တာဖြစ်တယ်ပေါ့နော်အတန်ကြောင်းနဲ့ကျွန်တော်တို့သိရှိနိုင်တာဖြစ်ပါတယ် Okay နောက်ထပ် value 4ကကြတော့ကျွန်တော်တို့ဒီခုနကပြောခဲ့တဲ့အတိုင်းပေါ့နော် channel တွေကိုအကောင်းဆုံး channel scan ထားနိုင်တာအဲ့တော့ CPE တစ်ခုချင်းစီမှာဗျာကျွန်တော်တို့ကဒီလက်ရှိကတော့ connection ရှိသွားပြီ connection ကကောင်းသွားပြီဆိုပေမဲ့ခဏကြာတဲ့အခါမှာဘေးပတ်ဝန်းကျင်ရဲ့အနှောက်အယှက်တွေနဲ့ပေါ်လိုက်ပြောက်လိုက်ပြီးဖြစ်သွားတာမျိုးကင်မရာဆိုပေါ်လိုက်ပြောက်လိုက်ဖြစ်သွားတာမျိုးကျွန်တော်တို့ wireless internet တွေဆိုရင် internet ရလိုက်မရလိုက်ပြီးဖြစ်သွားတာမျိုးတွေပေါ့နော်ဒါတွေကိုကြုံရနိုင်တယ်။ဘာလို့ဆိုကျွန်တော်တို့ကအကောင်းဆုံး channel ကိုမသိရှိတဲ့အတွက်ကြောင့်မလို့ဖြစ်ပါတယ်။အခုဆိုလို့ရှိရင်တော့ကျွန်တော်တို့ကတိတိကျကျသိရှိနိုင်ပြီ။ကျွန်တော်တို့ဒီ web version ပေါ့နော်ဒီ web version မှာရောကျွန်တော်တို့ရဲ့ cloud application မှာရောဒီအလိုအလျောက်ပေါ့နော်ဒီ scan ဖတ်မယ်ပေါ့နော်ဒါဘေးပတ်ဝန်းကျင် interference တွေရောရှိသမျှဒီ channel ကို scan ဖတ်ပြီးတော့မှလက်ရှိထားတာတော့ဒီ channel ဖြစ်တယ်ဒါပေမဲ့အကောင်းဆုံးကတော့ဒီ channel ဖြစ်တယ်ဆိုတာကို automatic ညွှန်ပြပေးနိုင်တာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကအကောင်းဆုံး channel ကိုလွယ်တူချိန်လိုက်တာနဲ့ smooth ဖြစ်တဲ့ connection တစ်ခုကိုရရှိသွားမှာဖြစ်တယ်ပေါ့နော်ဒါကတော့ကျွန်တော်တို့အနေနဲ့ဒီပေးတိုင်းတဲ့ဒီ value တစ်ခုပေါ့နော်အဓိကတော့ဒီ link ကိုဒါ scan ဖတ်နိုင်တယ်ပြီးရင်ဒီအကောင်းဆုံး channel ကိုရှာဖွေပေးနိုင်တယ်ပေါ့နော်ရင်အားဆိုတော့ကျွန်တော်တိတိကျကျမသိခဲ့ပဲနဲ့ဒီပေါ့နော်ကောင်းမြင်ချိန်ပြီးတော့ထားခဲ့ပြီးကျမ error တက်တာမျိုးရှိရေပေါ့နော်အခုဆိုတော့ကိုအနေနဲ့ဒီ result ကိုတိတိကျကျသိပြီးတော့မှပိုကောင်းတဲ့ result ရအောင်လို့ပြုလုပ်နိုင်ပြီဖြစ်တယ်ပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင် cloud ပေါ့နော် cloud service ကို support လုပ်ပေးထားတယ်ဒီလိုမျိုးကျွန်တော်တို့ဒီ cloud web version ကိုလည်းသုံးလို့ရတယ်လို့ application ပေါ်ကလည်း monitoring ပေါ့နော် real time လုံးဝ quality real time monitoring လုပ်လို့ရမယ်ပြီးရင်ကျွန်တော်တို့ကchannel interference တွေကိုလည်းကြည့်နေလို့ရမယ်အဝေးကနေလှမ်းပြီးတော့မှ reboot ချမယ်ဆိုလည်းချလို့ရတယ်ပြီးရင်ကျွန်တော်တို့ကဒီဟာကို cloud ကို app ကိုပေါ့နော်ဒါ support လုပ်ပေးထားတာဖြစ်ပါတယ်အဲ့တော့ cloud မှာအရာအားလုံးလုံဆောင်နိုင်ပြီဖြစ်တယ်ကျွန်တော်ဒီမှာပေါ့နော်အသေးစိတ် data အချက်အလက်တွေကစာကြည့်နိုင်တယ် connection တွေကောင်းမကောင်းပေါ့နော်ဥပမာကျွန်တော်အစိမ်းအောင်ဆိုလို့ရှိရင်တော့ဒါတော့ကဒါ best connection ပေါ့နော်အဲ့မဲ့ကျွန်တော်တို့ link မော်ရောင်လေးလိုမျိုးပေါ့နော်တန်းသွားပြီဆိုတော့ဟာဒီကောင်ကပြုတ်ခံပြီးပြီเนาะဒါဒီအချိန်မျိုး connection တော့ရှိနေသေးတယ်ဒါပေမဲ့အရန်ကောင်းတဲ့ connection မဟုတ်တော့ဘူးဒါမျိုးသိရှိနိုင်တယ်။ဒါမျိုးရှင်တော့အနီရောင်လမ်းကြောင်းပြသွားပြီဆိုတော့လုံးဝ disconnect ဖြစ်သွားတဲ့အခြေအနေဖြစ်တယ်။ဒါဆိုရင် customer မသိခင်တောင်မှကိုကကြိုသိပြီးတော့မှဖြစ်တဲ့ error ကိုဖြေရှင်းလို့ရတာဖြစ်ပါတယ်။ကျွန်တော်တို့ဒီ cloud ပေါ်နေလမ်းဖြေရှင်းမလား။ဒါမျိုးရှင်ကျွန်တော် on site သွားဖို့လိုအပ်လား။စသဖြင့်ကို့အနေနဲ့ခွဲခြားစိတ်ဖြာလို့ရတာပေါ့နော်။ဒါမျိုးလေးဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီ WISP solution အတွက်ပေးလိုက်တာဆိုရင်ကျွန်တော်တို့ site survey 2ပေါ့နော်အဲ့တော့ survey 2တွေဝယ်ကြမလို့တော့ဘူးနှစ်ခုပေါင်းဆက်ပြီးတော့သုံးကြမလို့တော့ဘူးကျွန်တော်တို့ရဲ့ Regiri မှာဆိုရင် AI heat map ဆိုတဲ့နေရာကနေပြီးတော့မှ site survey 2တွေကိုသွားပြီးတော့မှအသုံးပြုလို့ရပြီဖြစ်ပါတယ်အဲ့တော့ cloud မှာရော app မှာရောပေါ့နော်ဒါ AI heat map ကိုအသုံးပြုနိုင်တာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့ဒီ point to multi point ဆိုရင် distance ဘယ်လောက်ထားမလဲเนาะကိုကရွှေ့လိုက်ပြီးဆိုတော့ねအဲ့ဒီရွှေ့လိုက်တဲ့ distance ကို automatic ပြပေးတယ်ပြန် coverage ရမြင်ရဒါမှမဟုတ် coverage ထက်ကျော်လွန်နေပြီလား။ Okay ကျော်လွန်နေပြီဆိုရင်ကျွန်တော်တို့ antenna တစ်ချက်ပြောင်းကြည့်မယ်
ဒါမျိုးတွေကိုတွက်ထုတ်လို့ရတာဖြစ်ပါတယ် customer ကလည်းဒီ report ကိုသူ့ပြပြီးတော့မှဒီပစ္စည်းဒီပစ္စည်းတွေတော့သုံးသိမ့်တယ်ဆိုတာကိုအချက်အလက်တတိပြရနဲ့ပြပေးနိုင်မယ်ဆိုလို့ရှိရင်ဒါ customer အနေနဲ့အကိုတို့ကိုဟာ professional ဆန်နေဆိုပြီးတော့မှဒီပေါ့နော် reliable ဖြစ်မယ်ပြီးရင် project ကိုပို့ပြီးတော့မှအပ်ချင်မယ်သူတုံးထားတဲ့ budget ထက်ကျော်လွန်နေမယ်ဆိုရင်တော့မှအကိုတို့ကဒီလိုသုံးရရင်ဒီလိုမျိုး reset ရမယ်အကောင်းဆုံး connection ရမယ်ဆိုပြီးတော့တတိပြပြပေးနိုင်တယ်ဆိုရင်သူ့အနေနဲ့လက်ခံလာမှာဖြစ်တယ်ပေါ့နော်ဒါကတော့ project ရနိုင်ခြေရှိတဲ့အချက်လေးတွေတခုပေါ့နော်ပြန်ကျွန်တော်တက်ဆင်တဲ့အပိုင်းပေါ့နော်တက်ဆင်တဲ့အပိုင်းမှာဆိုလို့ရှင်တယ်လူတွေအများကြီးမလို့တော့ဘူးကျွန်တော်အတန်ကိုနားထောင်ရုံနဲ့အဲ connection ကအကောင်းဆုံးဖြစ်နေပြီလားဆိုတာကိုအလွယ်တကူသိရှိနိုင်မှာဖြစ်ပါတယ်နော်သူရဲ့ signal strength တွေကိုပေါ့နော်ပြီးရင်ကျွန်တော်တို့က link တစ်ခုနဲ့တစ်ခုချိတ်ဆက်တဲ့ link ကိုပိုကောင်းအောင်လုပ်ပြီးတော့မှ channel ကို scan ဖတ်ပြီးတော့မှအကောင်းဆုံး channel ကိုအလိုလျောက်ပြသပေးနိုင်တာဖြစ်ပါတယ်နော်ပြီးရင်ကျွန်တော်တို့ကလုံးဝကို quality brand ရှိတယ်အဲ့တော့ဒီပေါ့နော်ကျွန်တော်တာလုံကောင်းမွန်တဲ့စမ်းစီရောစမ်းဆောင်ရည်ရရှိတဲ့အပြင်လုံးဝဟိုတစ်နှစ်ကိုလုံးဝအစားထိုးလုံးဝတကယ်လို့တစ်နှစ်အတွင်းမှာဖြစ်ခဲ့ရရှိတော့ကျွန်တော်တို့ကလုံးဝအစ်စ်တစ်ခုပြန်လဲပေးနိုင်တဲ့အထီကို running ကောင်းကောင်းပေးထားတာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ cloud management ရမယ်web version အတော့လကောင်း application အတော့လကောင်းဒီ react topology နဲ့တကွာ react အလန်းနေတဲ့တကွာပေါ့နော်တခုဖြစ်လို့ရှင်တဲ့သူကအလန်းနေပုံမှာဟိုအလန်းနဲ့တကွာသိရှိနိုင်တာဖြစ်တယ် customer မသိခင်တော့ကိုကကြိုသိနိုင်တဲ့ပုံစံမျိုးပေါ့နော် customer phone ဆက်မသိရတာမျိုးမဟုတ်ခင်ねကိုကမြန်မြန်ဆန်ဆန်နဲ့ဖြည့်ရှင်းလို့ရတဲ့ဘာလို့ဆိုရင်ဒါဖြည့်ရှင်းနိုင်တာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ WISP solution အတွက်ဒီပေးနိုင်တဲ့ value တွေပေါ့နော်အဲ့တော့ WISP project အတွက်ဆိုရင်လည်းကျွန်တော်တို့ reference လုပ်လို့ရတယ်ဒီ project တွေရှိထားတယ်ပေါ့နော်โอเคအဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့က customer က100ပေါ့နော်100လောက်ရှိတယ်တဲ့ကျွန်တော်တို့ဒီစွမ်းဆောင်ရေမကောင်းပေါ့နော်အင်တာနက်ပေါ်ကနေ TV တွေ YouTube တွေကြည့်ရကြည့်လို့မရဘူးပေါ့နော်bridge တွေကလည်းအများကြီးတက်ထားတယ်အနှောက်အယှက်တွေများတယ်ချိန်ကြီးရတာမလွယ်ဘူးတဲ့တက်ဆင်ရမလွယ်ဘူးဘာလို့ဆိုတော့ကျွန်တော် tower line တွေပေါ်မှာတက်ဆင်ရဖြစ်လို့တကြမလို့ဒါချိန်ကြီးရတဲ့ဘိုင်းတွေကမလွယ်ဘူးခဲ့ပေါ့နော်အဲ့လိုအခြေအနေမှာဆိုရင်ကျွန်တော်ကင်ညာနိုင်ငံမှာပေါ့နော်ကျွန်တော်ဒီမှာပေါ့တက်ပေးလိုက်တယ်ကိုးလွာအဆောက်ဦးအမြင့်ဆုံးနေရာမှာဆိုရင်ကျွန်တော် air metro လေး air metro ဒါ 550G base station နဲ့90 degree ပေါ့နော် sector antenna နဲ့ကိုနှစ်ခုတက်ဆင်ပေးလိုက်တယ်ပေါ့နော်နှစ်ခုတက်ဆင်ပြီးတော့မှကျွန်တော်တို့ကအိမ်နေရနေပြီးတော့မှပေါ့နော်ပြန်ပြီးတော့ CPE 14လုံးနဲ့ပြန်ဖမ်းတာပေါ့နော်ပြန်ဖမ်းတဲ့ပုံစံမျိုးလေးဖြစ်ပါတယ်အဲ့တော့လုံးဝအကုန်လုံးအဆင်ပြေသွားပြီးတော့မှ stable connection ကိုရရှိသွားတယ်ပေါ့နော်အကွာအဝေးဆုံးဆိုရင်တော့သူက3 km အထိရှိတယ်ပေါ့နော်ဒါမျိုးလေးဖြစ်ပါတယ်အိမ်နေမှာပေါ့နော်အိမ်နေမှာကျတော့ inventory တက်မယ်ဒီ tower line ဘောကနေပြီးတော့မှ base station နဲ့လွှင့်လိုက်တယ်ပေါ့နော်အဲ့လိုပုံစံဖြစ်တယ်ဒါမျိုးပေါ့နော်အခုဆိုလို့ရှင်တော့ဒါ YouTube video တွေကိုဒါကောင်းမွန်သိရှိကြည့်လို့ရပြီဖြစ်တယ်ပေါ့နော်ဒါမျိုးလေးဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်လည်းချိတ်ဆက်တာနဲ့ချိတ်ညှိတာဆိုလို့ရှိရင်ကျွန်တော်တို့ကဒီတက်ဆင်တာနဲ့ပေါ့နော် sorry ဒီ CPU ကိုတက်တာနဲ့ချိတ်ညှိတာနဲ့ဆိုရင်ဒါမိနစ်30တောင်မကြာဘူးပေါ့နော်28မိနစ်လောက်ဆိုကြာတယ်။ဒီကတော့သူတို့ကင်ညာမှာသုံးထားပေါ့နော်ကျွန်တော်တို့စီမှာတော့ဒီတစ်ပင်မှာတော့မတက်ဘူးပေါ့နော်။သူတို့ကဘယ်လိုလဲတော့မသိဘူး။ဒါသူတို့တက်တဲ့ဟာတော့ကျွန်တော်တို့သဘောတော့သိပြီးတော့မကြာဘူးပေါ့နော်။သူရဲ့ location ကိုတော့တစ်ပင်မှာတော့မတက်သိဘူးပေါ့နော်။ဒါပေမဲ့သူတို့စီမှာကျတော့တခြားမြင်းတဲ့နေရာမရှိလို့လည်းဖြစ်ကောင်းဖြစ်မှာပေါ့။အဲ့တော့ဒီ reset ကလုံးဝကောင်းတယ်သူတို့ဒီမှာ channel တွေပါ scan ဖတ်လိုက်တယ်ပေါ့ဗျာ scan ဖတ်ပြီးတော့မှအကောင်းဆုံး channel ကိုလည်းရွှေ့လိုက်တယ်ပေါ့နော်ရွှေ့ပြီးတော့မှဒီလိုမျိုးပုံစံလေးတွေလည်းပြပြီးလာဖြစ်ပါတယ်နောက်တစ်ခုကကျတော့ဒီပေါ့နော်အစိုးရဒီရုံးနေတက္ကသိုလ်တွေပေါ့သူတို့ point to point နဲ့10 meg ကနေပြီးတော့မှ50 meg ထိ internet ပေးဖို့လိုအပ်တယ်ပေါ့နော်ဒီလို solution မှာဆိုလို့ရှိရင်လည်းတို့ဒီအမြင်မှာတလောရတကြမလို့ဒီ laptop နဲ့ configuration လုပ်ဖို့ခက်ခဲတယ်ပေါ့နော်အချိန်နေကုန်တယ်အဲ့တော့ဒီမတူညီတဲ့ platform တွေတော့စာပေးလို့ရမလွယ်ဘူးပေါ့နော်အဲ့လိုသမားကတွေကုန်ကြစိတ်မြင့်ပါတယ်နှောက်ရမြင့်ပါတယ်ပေါ့နော်ဒါကတော့တို့အရင်တော့ကကြုံခဲ့ရတဲ့ပြဿနာတွေအခုဆိုတော့ကျွန်တော်တို့ကဒီမှာပေါ့နော် AI heat map နဲ့ဒါ config လို့ဘာမှမခက်အချိန်မကုန်တော့နှစ်ခုတူးတွေပါပေါင်းဆက်ပြီးဝယ်စရာမလိုတော့ကျွန်တော် AI heat map ပုံမှာသွားပြီးတော့မှ device တွေရွေးချယ်ဖို့ရွေးချယ်လို့ရတယ်ပေါ့နော်ဘာလို့ဆိုတော့ကျွန်တော်တို့ကလိုအပ်တဲ့ဟာတွေကိုတိုင်းထွာလို့ရတယ်တိုင်းထွာပြီးတော့မှလိုအပ်တဲ့ device ကိုရွေးချယ်လို့ရတယ်သူကအနေနဲ့ဒါ recommend ပေးတယ်ပေါ့နော်အဲ့မှာကျွန်တော်က90 degree antenna ကိုရွေးချယ်သုံးထားတယ်။ point မှာဒီ point ကိုငါးလုံးသုံးထားတယ်ပေါ့နော်။ပြီးရင် size တွေဒီကနေကျွန်တော်တွက်လိုက်တာပေါ့။ဒီလိုတွက်ထုတ်ပြီးတော့မှဒါ angle ကိုဒါချိန်ညှိပြီးတော့မှတက်ဆင်လိုက်တာဖြစ်ပါတယ်။ဒါတော့နောက်ထပ်သူတို့စီကဒီ aqua wave တိုင်းနဲ့ tool တစ်ခုပေါ့နော်။ဒါမျိုးနဲ့သူတို့ကတိုင်းပြီးတော့တွားတာပေါ့။ Indonesia မှာပေါ့နော်။အဲ့တော့ local WISP solution ပေါ့ဒီမှာ channel တွေချိန်နေ။ပြီးရင်သူတို့ဒီ scan ဖတ်တယ်ပေါ့နော်ဒါအတန်နဲ့နားထောင်တာပေါ့သူတို့တက်ထားတာတွေက line ကောင်းမကောင်းပေါ့နော်နှစ်ခု connection ကဘလို့ချင်းနေရှိမရှိသူတို့ဒီလိုအတန်နဲ့နားထောင်တာပေါ့ Okay ဟ
အဲ့တော့ကျွန်တော်တို့ဒီ specification လေးတွေပေါ့နော်အသေးစိတ်ကတော့ဒါထပ်ပြီးတော့အရှိမှလည်းကျွန်တော်ပြောခဲ့ပြီးပြီပေါ့နော်ဥမာဘယ်လောက် antenna ဘယ် model ကဘယ်လောက်ဒီဒီ coverage ရတယ်ဘယ်လောက် kilometer အထိသွားလို့ရတယ် antenna gain တွေဘယ်လောက်ရှိတယ်ဒါတွေကိုဒါ mojo က6000ကိုပါတယ်ပေါ့နော်စသဖြင့်ကျွန်တော်ပြောခဲ့ပြီးဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဒါကျွန်တော်တို့ရဲ့ဒီ base station ရှိမယ်ပေါ့နော် base station model တစ်မျိုးရှိမယ်ပြင်ကျွန်တော်တို့ antenna model 3မျိုးရှိမယ်ပေါ့နော်၃မျိုးရှိမယ်ပြင်ကျွန်တော်တို့ air metro 460f နဲ့ 460g နှစ်မျိုးရှိမယ်ပေါ့နော်ဒါလေးတွေဖြစ်တယ်ပြီးရင်ကျွန်တော်တို့က management ဆိုရင်ကျွန်တော် cloud ကနေလည်း manage လုပ်လို့ရတယ်လို့သူ့ရဲ့ local e-work လည်းဝင်ပြီးတော့လုပ်လို့ရတယ်ပေါ့နော်အဲ့တော့ SNMP ကကျတော့ future version ပေါ့နော်အခုလက်ရှိတော့လုပ်လို့မရသေးဘူးပေါ့ပြီးရင်ကျွန်တော်တို့က one press pairing 30 second ပေါ့နော် auto pairing system ပါဝင်တဲ့ app ကနေဆိုရင်တော့2မိနစ်အတွင်းမှာ pairing လုပ်လို့ရတယ်ပေါ့နော်ဒီအဲ့တော့ကျွန်တော်တို့က power adapter နဲ့သုံးမယ်ဆိုရင်ね power adapter temperature ကဒီ60 degree Celsius ပေါ့နော်140 Fahrenheit ဒီ support လုပ်ပြီးမှာဖြစ်ပါတယ်เนาะအဲ့တော့ဒီဟာလေးတွေကိုထပ်ပြီးတော့အသေးစိတ်သိကျင်နေဆိုရင်ကျွန်တော်ဖုန်းနံပါတ်ပေးပါမယ်အဲ့ဒီဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့မှာစုံစမ်းမေးမြန်းလို့ရတယ်လက်ရှိပစ္စည်းလဲ in stock ရှိတယ်ပေါ့နော် in stock ရှိပါတယ်ကျွန်တော်တို့အဲ့တော့ဒီခဝဝေးတွေကိုဒါဒီ bridge ဖြစ်နေဆိုလို့ရှိရင်ပေါ့နော်ဒါဆက်သွယ်ပြီးတော့မှာစုံစမ်းမေးမြန်းလို့ရတာဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်တော့ဒါ Air Metro Series နဲ့ဒီ UBND နဲ့ပေါ့နော်ဒါကျွန်တော်ခုနကပြောခဲ့တဲ့အတိုင်းပါပဲအဓိကတော့ပြောချင်တာကကျွန်တော်ဈေးနှုန်းပိုင်းတွေတော့ရမ်းပြောမရမ်းရောပြောချင်ပေါ့နော်အဲကျွန်တော်ကဈေးနှုန်းတူလဲဆိုရင်တော့စွမ်းဆောင်ရည်ကတော့လောက performance ပိုကောင်းအောင်မယ်အဲ့တော့စွမ်းဆောင်ရည်တူမယ်ဆိုလို့ရှိရင်ဈေးနှုန်းက10%လောက်ထိတက်တာရဲ့လို့ဒါပြောတယ်ပေါ့နော်အဲ့တော့ဒါလဲဘယ်လိုအဓိကတော့10%တို့ဒီနှစ်ဆတို့ကခဏထားလဲပေါ့နော်အဓိကတော့ဒီမှာတော့ဟိုဈေးနှုန်းတူတယ်ဆိုရင် performance ပိုကောင်းမယ် performance တူရင်ဈေးနှုန်းတက်တာအဲဒါလေးမှတ်ထားလို့ရှိရင်ရပြီပေါ့နော်အဓိကအချက်ကတော့ဒီအားလေးပြောချင်တာဖြစ်ပါတယ်โอเคအဲ့တော့ဒီနေ့ပြပြပေးချင်တဲ့အကြောင်းအရာလေးကတော့ဒီလောက်ပဲပေါ့နော်အဲ့တော့ဒီကောင်မအနေနဲ့ထပ်ပြီးတော့မှအသေးစိတ်သိချင်တာရှိရင်ကျွန်တော်ရဲ့ဖုန်းနံပါတ်ကို Viber နေတော့၎င်းပေါ့နော်ဖုန်းဆက်ရတော့၎င်းဒါမေးမြန်းလို့ရပါတယ်ကျေးဇူးတင်ပါတယ်ဆရာ။โอเคโอเคကျေးဇူးပါအကူဟုတ်ဟုတ်ကျေးဇူးများကြီးတင်ပါ။โอเคတကယ်လို့ပေါ့နော်တခါတလေဖုန်းဆက်လို့ကျွန်တော်ပေါ့နော် training နေပါဝင်နေရတို့ meeting နေပါ join နေရဆိုမကင်ဖြစ်ခဲ့လို့ရှိရင်ကျွန်တော်ကို Viber နေပို့ထားလို့လည်းရတယ်ကျွန်တော်ပြန်ဖြည့်ပေးထားပါမယ်ဟုတ်တကယ်လို့ဖုန်းကင်တာတော့များပါတယ်တကယ်လို့ပြောပြထားတာပေါ့နော် request ပြုပြီးတော့လုပ်ထားတာပါဟုတ်ဒီဖုန်းနံပါဟုတ်တ်လကေဲ့းပဆါက်သွယ်ပြီးတော့မှစုံစမ်းမေးမြန်းလို့ရပါတယ်ဟုတ်ဟုတ်ကဲ့ပါဆရာဟုတ်โอเคပါဟုတ်ကျေးဇူးပါကျေးဇူးပါကျွန်တော်ဟိုပါပေါ့နော်ဆာဗေးဖောင်လေးလေးလည်းတစ်ချက်လောက်ကူညီပြီးတော့ဖြစ်ပေးပါအောင်နော်ကျွန်တော်မဖြစ်ရသေးတဲ့ဒီညီကောင်မကြီးရှိခဲ့မယ်ဆိုရင်ပေါ့ကျွန်တော်လည်းဒီနေ့လုပ်တဲ့ training ကိုဘယ်နှယောက် join နေဆိုတာလေးပေါ့နော်ဒါလေးကို report ပြန်တေးရမှာပေါ့ဗျာအဲ့ဒါကြောင့်မလို့ဒီအားလေးကိုတစ်လောက်ကူညီပေးကြပါဖအောြင်ည့်တတ်ပြီပါပြီဖြည့်တတ်ပြီโပอါเคပြโီอဆเรคาပါဟုတ်ဟုတ်ဟုတ်โอเคကျေးဇူးတင်ပါတယ်ကိုဟုတ်တကယ်လို့မဖြစ်ဟုရတ်ကဲ့သေးတဲ့ညီကိုရှိရင်ပေါ့နော်ညီကောင်မကြီးရှိရင်ဒါလေးကူညီပေးဖို့အတွက်ဒါတစ်ချက်ပြောချင်တာပေါ့အဲ့တော့ဗာလေးသိချင်တာရှိအောင်မလဲပေါ့နော်ကျွန်တော်ဒီနေ့ပြောသွားတဲ့အကြောင်းအရာတွေမှာပဲဖြစ်ဖြစ်ဒါမှမဟုတ်ရင်Rigiri ဒီ product တွေသုံးနေတာပေါ့နော်ဘယ်လိုမျိုးအခြေအနေရှိလဲအဆင်မပြေတာတွေရှိလားပေါ့နော်ဒါမှမဟုတ်ရင်အဆင်ပြေတဲ့ project တွေရှိရင်လည်းမျှဝေပေးလို့ရပါတယ်reference တွေကတော့ကျွန်တော်ဒီပစ္စည်းကတော့ဒီဘက်ပေါ့နော်ကျွန်တော်ဒီဘက်ဒီဘက်ကိုမြန်မာနိုင်ငံဘက်ကိုကရောက်တာမကြသေးတော့ဒီ local reference project တော့မရှိသေးဘူးပေါ့နော်ဒါပေမဲ့ပြပမှာတော့တော်တော်များများတော့သုံးနေကြပြီကျွန်တော်ပေါ့နော်ဟိုပေါ့ local reference မရှိသေးပေမဲ့ကျွန်တော်အရှိက offline training မှာတော့လည်းဒီ CPE ပေါ့နော် Air Metro series လေးနဲ့လုပ်ပေးခဲ့တယ်ပေါ့တော်တော်များများလေးသဘောကျကြပါတယ်ဒီကုန်းလေးလည်းအများကြီးမေးကြတယ်ကျွန်တော်အစင်တော့ပြင်ပါပါကျွန်တော်လက်ဟိုပေါ့နော်on site မှာမတုံးဘူးသေးပေမဲ့ကိုယ့်ဘက်ကိုဒီစမ်းတက်ထားတယ်ပေါ့နော်စံရုံးမှာစမ်းထားတာတော့အဆင်ပြေတယ်ပေါ့ကျွန်တော်တို့ဒီ one clip pairing နဲ့လုပ်လို့ရတာတွေကပို့ပြီးတော့မှအသုံးပြုရတာလွယ်ကူသွားတာပေါ့အရင်ကထက်စာရင်အချိန်ကုန်လည်းတက်တာတယ်ဒီရင်ကြီးမရှုပ်ထွေးတော့ဘူးပေါ့နော်
ဒီကတော့အရင်စပီးလို့တော့ကျွန်တော်နှစ်ခုတစ်စုံအဲ့လိုမျိုးဒါမျိုးတော့မဟုတ်တော့ဘူးเนาะသူ့ရဲ့ဝယ်ယူရတဲ့ပုံစံလေးပြောင်းသွားတာပေါ့အဓိကကိုကိုဟကိုပေါ့เนาะကိုစိတ်ကြိုက် customize ဒီချက်ပြီးတော့မှ antenna ကို site ကမယ်ကိုစိတ်ကြိုက်သုံးလို့ရသွားတာပေါ့အရင်တော့ဆိုလိုလိုမလိုလိုဒီကောင်ကဒီထိပဲဆိုရင်အဲဈေးများွားလဲဝယ်သုံးလိုက်ရတာမျိုးရှိရယ်ပေါ့เนาะအခုဆိုတော့မလိုရင်တော့ဝယ်သုံးရမလို့တော့ကိုလိုအပ်တဲ့လောက်ပဲဒါချိန်ညှိပြီးတော့မှဝယ်လို့ရတာဖြစ်ပါတယ်15ကီလိုမီတာထိသုံးကျင်နေဆိုရင်ကျွန်တော်တို့သုံးလို့ရတယ်သုံးလို့ရတယ်ဒါပေမဲ့မာတီ point to မာတီတော့မရဘူး point to point ပဲရမယ်ပေါ့နော်ဟုတ်ဆရာကြီးကျွန်တော်တိကျနေလေးတခုမေးလို့ရမလားဗျโอเคโอเคရပါတယ်ကိုဟုတ်ဟုတ်ကဲ့အော်ကျွန်တော်တို့ဒီ360 antenna ကိုသုံးပြီးတော့ပေါ့နော်ကျွန်တော်တို့ဒီအိမ်တိုင်းကို budget ဖြစ်မဲ့ချိတ်ဆက်မှုမျိုးကြတော့ကျွန်တော်တို့လက်ခံတဲ့ set တွေကဘယ်လိုဆက်တွေကိုသုံးလို့ရမလဲဗျอ๋อโอเคกูဟုတ်360 antenna ကိုသုံးပြီးတော့ဗောအဲလွှဲလိုက်မယ်ဆိုရင်တော့ तू ကတော့2กิโลเมตรအတွင်းမှာရမယ်ပြီးရင်ကျွန်တော်တို့ဒီအိမ်ကနေပြီးတော့လက်ခံမယ်ဆိုရင်ကြတော့ဒီလိုမျိုး CPE နဲ့လက်ခံရမယ်ဗောเนาะအဲလက်ခံပြီးတော့မှကျွန်တော်တို့ကတကယ်လို့ तू ကတော့လက်ခံလိုက်တဲ့အပိုင်းဗောเนาะဒါပေမဲ့ तू ကပြန်လွှင့်တဲ့ဟာတော့ဖုန်းနေရနေပြီးတော့မှတိုက်ရိုက်ချိတ်လို့မရဘူးကျွန်တော်တို့ကအဲ့မှာ local မှာပြန်ဖြတ်မယ်အဒီ router ပေါ့နော်ဒီ wireless သုံးမှာဆိုရင်လည်း router တစ်လုံးထပ်ခံရမှာပေါ့သူကတော့ internet ကိုပဲသူကတည်လာမှာပေါ့နော်တည်လာတဲ့ဟာကိုကျွန်တော်တို့က router တွေကို WAN နေဝင်ပြီးတော့မှကျွန်တော်တို့ router ကလွှင့်တဲ့ wireless ကိုဒီဘက်မှာအဲဒီ phone နေ laptop တွေကနေသုံးမယ်ပေါ့တကယ်လို့ LAN connection လိုချင်တယ်ဆိုရင်လည်းကျွန်တော်တို့ကအဲဒီ router နေတစ်စင် switch တွေပါနေကိုယ့်ရဲ့ local မှာတော့ပြန်သုံးရမှာပေါ့နော်အိမ်ဆိုရင်တော့အဲ switch တွေပါတော့မလိုပါဘူးအိမ်သုံးကတော့ကျွန်တော်တို့ဒီကနေပြီးတော့မှဖမ်းပြီးတော့ပါလာတဲ့ internet ကိုကျွန်တော်တို့ router တွေကိုဝင်မယ်ပေါ့နော် LAN နဲ့ဝင်မယ်ဝင်ပြီးအခါမှာအဲ router ရဲ့ကနေပြီးတော့လွှင့်တဲ့ wifi ကိုကျွန်တော်သုံးရမှာပေါ့သုံးရတဲ့အခါမှာ router တော့အမျိုးအစားတော့အဲအများကြီးတော့ရှိတယ်ပေါ့နော်အိမ်သုံး router တွေကတော့ dual band ရှိမယ်တော့ wifi 4 ဒီပေါ့နော် single band တွေရှိမယ်ပေါ့နော်အဲ့ကြတော့ဟိုကိုအိမ်မှာသုံးမဲ့ user အရေအတွက်ပုံမူတည်ပြီးတော့မှ router အမော်တွေကတော့ရွေးချယ်ပြီးတော့ဝယ်လို့ရပါတယ်ကိုဟုတ်ဟုတ်ကဲ့ကျေးဇူးပါဆရာဟုတ်โอเคကျေးဇူးပါကိုဟုတ်အဲ့ဒီ solution ကတော်တော်များများတော့ဟိုသုံးပြကြတယ်ပေါ့နော်တော်တော်လေးတော့အဲသုံးပြကြတယ် solution ပါဟုတ်ဘက်ကိုပေါ့နော် local small ISP လို့ပုံစံမျိုးပြန်ပြီးတော့ service ပေးတဲ့ခါလေးပေါ့နော်ဟုတ်ပါတယ်ဗျာဆရာဟုတ်ကဲ့ပါဟုတ်ကဲ့ပါဒီလိုလေးပေါ့နော်အိမ်ကနေဒီလိုဖမ်းလိုက်ပြီဆိုရင်တော့မှ तू ကသူကဒီမှာဒါ internet တော့ဒီထိရောက်ပြီပေါ့နော်အဲ့ကနေမှ तू ကနေပြီးတော့မှ LAN port ရှိတယ်အဲ့ LAN port ကနေစဉ်ကျွန်တော်တို့ router လေးတစ်လုံးထပ်ခံရမှာပေါ့အိမ်ထဲမှာပေါ့နော်အိမ်ထဲမှာ router လေးတစ်လုံးထပ်ခံပြီးတော့သုံးရမှာပေါ့ကျွန်တော်တို့ကဒီ fiber internet ကလာချ fiber internet မဟုတ်တော့ဘူးပေါ့နော်ကျွန်တော်တို့ WISP ဖြစ်သွားမှာပေါ့ကျွန်တော်တို့ပုံမှန်ဆိုရင်အိမ်မှာဆိုရင် fiber joey တင်မလားဟို LAN တိုင်ကနေတက်တိုင်ကနေပြီးတော့ fiber joey ဆွဲလာပြီးတော့အိမ်မှာ fiber အဝင်နဲ့ router ပေါ့အခုကတော့ तू fiber အဝင်နဲ့မဟုတ်တော့ဘဲနဲ့ဒီ wireless နဲ့သွားတဲ့ပုံစံမျိုးပေါ့နော်โอเคဖုန်းနံပါတ်လေးလည်းချပေးထားပါတယ်เนาะချက်တယ်ပါလေတကူသိကျင်တာနောက်မှဘောနောထပ်ပြီးတော့သိကျင်တာရှင်လဲဆက်သွယ်ပြီးတော့မေးမြန်းလို့ရပါတယ်ဟုတ်โอเคပါအဲ့ဆိုရင်ကျွန်တော်တို့ဒီနေ့ session လေးကိုဒီနေရာမှာပဲအဲ break လိုက်ပါမယ်အဲနောက်တစ်ပတ်စနေနေ့နေ့လယ်တနင်္လာမှာလဲကျွန်တော်တို့ online training ရှိအောင်ပါအဲ့ခါကျရင်လဲအဲအကုန်လုံးပေါ့နော်အဲ try me ဖို့အတွက်မြန်တိုင်းခိုင်းကြင်ပါတယ်ဖိတ်ခေါ်ကြင်ပါတယ်ကျွန်တော်တို့ဒီကောင်းစဉ်ကတော့မတူတော့ဘောနော်ကျွန်တော်တို့ update ဖြစ်တဲ့အကြောင်းအရာတွေကိုဦးစားပေးပြီးတော့မှပြောသွားမှာဖြစ်တယ်ပေါ့နော် update ဖြစ်တဲ့အကြောင်းအရာတွေပြီးရင်တချို့ customer အဲလိုအပ်တဲ့ဒီလိုအပ်တာများတဲ့အကြောင်းအရာတွေကိုဦးစားပေးပြီးတော့မှတဖြည်းဖြည်းချင်းပေါ့နော်ကောင်းစဉ်မတူအောင်လို့တော့အပတ်စဉ်က sharing လုပ်ပေးနိုင်အောင်လို့စူးစမ်းနေပါတယ်အဲ့တော့အဲစနေနေ့နေ့လည်းတနင်္လာဆိုရင်ကျွန်တော်ပုံမှန်ပေါ့နော် online training ရှိပါတယ် weekly ပေါ့နော် weekly online training ရှိတယ်အဲ့တော့အချိန်လေးရခဲ့မယ်ဆိုလို့ရှိရင်လည်းအဲအားလုံးနဲ့ပြန်ပြီးတော့မှတွေ့ကြပါသေးတယ်ဒီနေ့အတွက်တော့ဒီနေ့ session လေးကိုဒီမှာပဲအဲ break လိုက်ပါတော့မယ်ဟုတ်โอเคအချိန်ပေးပြီးတော့မှ join မိကြတယ်ညီမတို့မှတက်စီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်
โอเคเจตุติมาเลยเปียโอเคโอเคเจซุบาหอ่ะสรุปยังเราเซสชั่นนี้เบรกไล่ต่อมั้ยเนาะบ๊ายบาย